ယနေ့သာသနာတော်နှစ်2594ခုနှစ်ညုံလာဇန်းညက်2030ပြည့်နှစ်9လပိုင်း14ရက်နေ့ညကျေးဇူးတော်ရှင်အဂ္ဂမဟာပန္တိတ္တမိုးကုတ်ဆရာတော်ဘုရားကြီးဤတရားဌာနဂယင်ကြီးနယ်မြဝတီမြို့ မြဝရီခရယင်အမတ်သုံးရက်ွယ်ဉာဏ်ကင်းကြောင်းတိုက်အတွင်းရှိဓမ <c oughs> <c oughs> ္မဘုဇဏိယနောဌာန၌မြဝရီမြို့နယ်ဘောဇဂံအတွင်းတရင်သုံးနေထိုင်တော်မူကြာသုံသောဘုရားမှုရှိသောသံဃာတော်အရှင်သူမြတ်အပေါင်းတို့အာဦးထိပ်ဗန်ဆင်လေး တရားပွဲတော်ဖြစ်မြောက်ရေးအကျိုးတော်ဆောင်အဖွဲ့နှင့်မြဝတီမြို့နယ်သူနယ်သားအပေါင်းတို့မှစုပေါင်းဆင်ရင်ကျင့်ပပြုလုပ်အပ်သောဓမ္မပူဇဏီယာအခါကာလပထမညဥဒိင်မြတ်မောက်တို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတို့အပေါင်းတို့အားကျေးဇူးဆပ်သောအပြင်ဟောကြားတော်မှာဖြစ်ပါれ အလုံးသောသုတော်ကောင်းပေါင်းတို့လည်းမိမိတို့ရဲ့မမိတ်မလျော့မပောဆာသောတတိမလျ र, ှ <laughs> ော်သောဇွေလုံးလောက်ကိုလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြင်ကလေးမှာတဏ္ဍရာဒုက္ခလက်စသိမ့်နိုင်အောင်ဂျိုးစားကြပါလို့အားလုံးလေးစားစွာနဲ့တိုက်တွန်းပါရနော်တဏ္ဍရာဒုက္ခ လဆသိမ့်မှုနော်တန်ထရာဆိုတာဘာခေါ်တာလဲတန်ထရာဆိုတာလဲနေတယ်နိုင်လိုက်ရှုံးလိုက်မြင်လိုက်မွေးလိုက်အဖန်ပန်လက်ပတ်နေတာဘာခေါ်လဲတန်ထရာအဲ့ဒါလဲပတ်နေခြင်းသည်နိုင်တခါရှုံးတခါမြင်တခါနှိပ်တခါ ပေါ်ကြီးတခါမြုတ်ချီတလက်နဲ့လဲနေတာချမ်းသာခော်မလားဆင်းရဲခော်ဆင်းရဲပါဘုရားကောင်းပြီအဲ့ဒီဆင်းရဲခြင်းကလွတ်ကျောင်းတရားရှိမရှိရှိပါဘုရားဘုသူဟောတာဆင်းရဲခြင်းလွတ်ကျောင်းလမ်းကိုဘုသူပြည့်လက်ဘုရားပါဘုရားကိုဖုရားရှင်ကိုရောင်မြတ်ကြီးဟောကြားတဲ့တရားဒေသနာတော်ထဲမှာဆင်းရဲလွတ်ကျောင်းနေပါမှာ တကယ်တော့တိတိကျကျပြောရင်ဘုရားပြောတဲ့စကားဘုရားဟောတဲ့တရားမှန်သမျှဟာဆင်းရဲလွတ်ကြောင်းညီးပါဘုရားရှင်းရနော်ရှင်းပါဘုရားကောင်းပြီအခုဘုရားဘာသာဝင်တွေမှာဦးဇင်းတို့စိုးစောပြောခဲ့တဲ့အတိုင်းပဲ ဗမာပြည်က <ESCO> kind of ိုသာသနာရောက်လာတာနှစ်ပေါင်း1500ကျော်သွားပြီအဲ့တော့1500အတွန်းမှရှိသေးဆိုရင်ဒါမယုံမလို့အမှန်ဆုံးပဲနှစ်ပေါင်း1500ဒါပြည်လာခဲ့တာဗုဒ္ဓအဆုံးအမရဲ့အနှစ်သာရကိုတုံးဆောင်ခံစား ქვენ ရသွားတဲ့လူอ่ะ internet ဟမ် ဒီကမ္ဘာအလယ်မှာရှင်ကြည့်ရင်ကိုမြန်မာနိုင်ငံသည်အောက်တန်းကျနေတယ်မြန်မာလူမျိုးတွေနောက်တန်းရောက်နေတယ်အဲဒါလည်းနားလည်အောင်ပြောအောင်မခေမိကားကြီးတွေရှိလို့ခေမိနိုင်ငံတော်ခေမိအသုံးဆောင်ပစ္စည်းတွေနဲ့တိုးတက်နေလို့အဲ့ဒီနိုင်ငံတွေကိုတိုးတက်တယ်တို့နိုင်ငံကခေမိအသုံးဆောင်တွေမရှိလို့ ခင်းတဲ့လျော်ညီစွာမနေနိုင်လို့ဆုတ်ယုတ်တယ်ဒီလိုပြောတာမဟုတ်ဘူးနော်တချို့ကတိုးတက်ခြင်းဆုတ်ယုတ်ခြင်းကိုနှိုင်းရှင်ပြတဲ့အခါနားမလည်တာတွေရှိတယ်လောကရကာမကုံစီးစိမ်တိုးတက်လာယုံနဲ့တိုးတက်တယ်လို့ပြောတာမဟုတ်ဘူးဒီနေ့တိုးတက်နေတဲ့နိုင်ငံတွေသွားကြည့်ရင်နိုင်ငံလိုက်ကြည့်ရင်လည်းစီကံရှိတယ်စိတ်ဓာတ်ခွန်အားရှိတယ်တည်ငြိမ်တဲ့ဥပဒေရှိတယ်တည်ငြိမ်တဲ့စီကံရှိတယ် တိုးတက်တဲ့နိုင်ငံနိုင်မှာလူတွေပြန်ကြည့်ပြန်တော့လဲလူချင်းဝတ်တွေစောင့်ထိန်းကြအခုဘမလူမျိုးကျင့်ဝတ်ပြက်ပြားနေလို့ဆုံးယုတ်နေတယ်လို့ပြောတာဘမနိုင်ငံကျင့်ဝတ်မရှိလို့ပြက်ပြားနေတယ်လို့ပြောရှင်းလားမှန်ပါဘုရားပစ္စည်းဥစ္စာတိုးတက်မှုကိုပြောတာလားမဟုတ်ပါဘူးမဟုတ်ဘူးအဲ့တော့တိုးတက်တဲ့ဆုံးယုတ်တယ်ပြောတာကိုနားမလည်သေးတဲ့လူတွေတပုန်ကြီး အစင်းတည်းမြင့်မှားနေတဲ့ကဘာပေါ်မှာဒီနေ့မြင့်မှားနေတဲ့နိုင်ငံတိုင်းဥစဉ်တို့လေးလာကြည့်တို့တို့နိုင်ငံအလိုက်တိကျမှန်ကန်တဲ့လမ်းစဉ်ဥပဒေတွေရှိတယ်စီကံရှိတယ်လိုက်နာကြတယ်လူမျိုးတွေကြည့်တော့လေလူမျိုးအလိုက်ခိုင်မာတဲ့သီလရင့်ကျက်တဲ့တမာဓိဟုတ်ပြီနော်ပြည်စုံတဲ့ပညာတွေတို့တို့မှာရှိနေတယ် ဓာရီကိုနိုင်ရှင်ပြီးတော့တိုးတက်ချင်းဆုတ်ယုတ်ချင်းကိုဦးဇင်းတို့ကပြောနေတာဒုံပြံမလွတ်နိုင်လို့ဂျိုတို့မလွတ်နိုင်လို့ဆုတ်ယုတ်နေတယ်ပြောတာမဟုတ်ဘူးရှင်းလားကိုတို့နိုင်ငံမှာဇာတိတမှန်တိုင်းကြီးလိုက်လဲဘာမှစံပြပြုစရာမရှိဘူးတခိုးနဲ့ဂျပိုးอยู่ဟုတ်လားမဟုတ်ဘူးလားအဲဒါဒါဘာမှညင်းချက်ထုတ်စရာမရှိဘူးလက်တွေ့ရမညာဘူးပေါ့ โคซ่าได้หลุยได้ตองซ่าได้หลุยได้ลุซ่าได้หลุยได้เหล่งซ่าได้หลุยได้หอกล่ะรู้กินวซีกานนี่ผอกเพ็ดနေကြတယ်မသိကြဟုတ်လားသိကြပါဘူးကြဲအဲ့တိုးတက်ရလာဆုပ်ယုတ်ရာဆုပ်ယုတ်ရာပါဘူးသွားမြေအဲ့ဒီနေ့ဟောမှာကတော့อปารันปาลีတော့ဒီနေ့အလှဲ့ကြတာမြဝရီဗဒ္ဓကิสนာเถรีมาကြီးရဲ့အကြောင်းဒီနာမည်ဆိုလူတိုင်းသိမရင်းနေဘူး လူတိုင်းရင်းန <laughs> ှီ <laughs> းတဲ့နာမည်เนี่ยပ <laughs> ြောရရင်ရတောရိယာธีรีအကြေ <laughs> ာင်းပြောဘယ်သူကြောင်းရတောရိယာကြားဘူးလားမကြားဘူးလားဘယ်လိုကြားဘူးထားတော့ဖယားกระโดတော့မလုံးနိုင်နဲ့เนาะဟမ်ဖယားမှာတော့กระโดမရှိဘူးဟုတ်လားဗါလဲဖယားရှင်ဣပါရမီဖြည့်ပဲဟုတ်ကလားကောင်းပြီသူအကြောင်းမပြောခင်လေး อิงคุทธรนิเกอิงคุทธุบาลีตติกนิบัอิงคุทธุมาล่ะเออัปปมัยะโซราลิขณะเปียวบาละไหนอเสินิยะอเสินิยะอเสินิยะอัปปมัยะมนายชินอัตโตหึพญากระโดดละมาป่าวละป่าวပါล่ะเปียอัปปมัยะเนาะดาบาပြောราละพญากโลกมาเด้ปกโก3မျိုးရှိတယ်ปกโกဘယ်နှမျိုးရှိတယ်3မျိုးရှိပါဘူးဘုရားပထမ2မျိုးက နိုင်ရှင်ရန်လွယ်သောပုဂ္ဂိုလ်ဗါတယ်လဲနိုင်ရှင်ရန်လွယ်သောပုဂ္ဂိုလ်ပါဗျာဒုတိယတစ်မျိုးကနိုင်ရှင်ရန်ခက်ခဲသောပုဂ္ဂိုလ်ဒုတိယကနိုင်ရှင်ရန်ခက်ခဲသောပုဂ္ဂိုလ်ပါဗျာ၃ကမနိုင်ရှင်အပ်သောပုဂ္ဂိုလ်ပုဂ္ဂိုလ်ဘယ်နှမျိုးလဲ၃မျိုးပါဗျာ၄ကနိုင်ရှင်ရန်နိုင်ရှင်ရန် ลวยตอนปกปู่นี่กะต้องกะอารมณ์บ่มีพี่เนาะอือตินั่นရှင်หลวยได้ปู่ดาซี้ป้อได้ปู่บ่เนาะครับอัยยะตะมาดิบดูว่าเบาะลောက်ตอกได้นะเนาะบียาตะมาดิตะอยากกูบะณาก่งเนี่ยลวยบาดะดานั่นရှင်เสียหลูเรตึกป้อ ဘလောက်ခိုးနိုင်တယ်ဘလောက်ဝှက်နိုင်တယ်ဘလောက်တောင်းနိုင်တယ်ဘလောက်လိမ်နိုင်တယ်ဟင်ဒီလူတွေနိုင်ရှင်ဘို့ပဲဖြစ်တယ်ဒီကာဘာပဲဒီကြွတီလမရှိတမာရီမရှိပညာမရှိပြောတီလမရှိတမာရီမရှိပညာမရှိပါဘုရားအဲ့ဒီပုဂ္ဂိုလ်တွေဟာနိုင်ရှင်လွယ်တယ်တန်ဖိုးမရှိတဲ့ပုဂ္ဂိုလ်တွေအနှစ်မရှိတဲ့ပုဂ္ဂိုလ်တွေ ရှင <Jose> ်းလ ah, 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 ah? oh ာ oh းရှင်းပါရဲ့ဗျာအည့်ယက်သမားဖေသမားချေသမားလောင်ကစားသမားဓမ္မယုံတစ်ခုလုံးပြန်ယုံမဲထင်တာဟမ်သဘောပါလားပါပါရဲ့ဗျာအဲ့ဒါအသုံးမကြတဲ့လူကိုပြောတာရှင်းလားရှင်းပါရဲ့ဗျာအချောင်သမားဆိုတာနော်သူတော်ပါပစ္စည်းအချောင်ရချင်းပြီဆိုကြ래ဒီကလူအောက်တန်းစားပုဂ္ဂိုလ်လို့အချောင်လို့ခြင်း အတက်တန်းကြတဲ့ပုဂ္ဂိုလ်ကဘယ်တော့မှသူတော်ဘာပစ္စည်းကိုအချောင်မလိုချင်ဘူး။ကိုးပစ္စည်းကိုလည်းဘယ်တော့မှအလကားမပေးဘူး။ရှင်းလား?ရှင်းပါဗျာ။အနစ်သာရရှိတဲ့လူကကိုယ့်ကိုယ်ကိုလည်းတန်ဖိုးထားတယ်။သူတော်ဘာကိုလည်းတန်ဖိုးထားတယ်။မိမိပစ္စည်းဥစ္စာမိမိရဲ့ဂုံဒရကကိုလည်းအလေးထားသလိုသူတော်ဘာပစ္စည်းသူတော်ဘာဂုံဒရဂုံဒရကကိုလည်းအလေးထားတယ်။သူများပစ္စည်းတဲ့အချောင်မလိုချင်ဘူး။ကိုးပစ္စည်းလည်းအလကားမပေးနိုင်ဘူး။ ဖေဒမနဲ့ချဲသမားတော့မဟုတ်ပါဘူးပါသွားလဲပြုံးပြုံးပဲဟမ်ယူရလဲပြုံးပြုံးပဲကြဲလိုချဲထိုးနေသေးတယ်ပြမာပြည်အောက်တန်းစားနိုင်ငံတက်အောင်မဟုတ်နော်ပြမာအမျိုး यु ကတက်အောင်မဟုတ်ရှင်းလားရှင်းပါရဲ့ဗျာရှင်းလားရှင်းပါရဲ့ဗျာမရှင်းနဲ့မနဲ့ပြန်မလာနဲ့နော်သဘောပါလားပါပါရဲ့ဗျာဒါပဲ အမှန်တရားပြောတယ်လေကတော့ဘယ်သူမှထက်အတွက်နေမှာလည်းမဟုတ်ဘူးပရိသတ်လည်းငဲ့မှမဟုတ်ဘူးလတ်လာပါလည်းငဲ့မှမဟုတ်ဘူးဘယ်သူမှထက်အတွက်နေမှာမဟုတ်ဘူးဖះမျက်နှာတမျက်နှာပဲကြည့်မယ်တို့ရှင်းတယ်နော်ရှင်းပါရဲ့ပါဘာကြောင့်ဒီလိုပြောလဲဒီနေ့မြန်မာလူမျိုးတွေဘာလို့နှလံမထူကြလဲမင်းအဲ့ဒီလောင်းကစားတွေလွတ်လပ်စွာလှုပ်ပိုင်ခွင့်ပေးထားတယ်နှလံမထူအောင်လို့သဘောပေါက်ရှင်းလားရှင်းပါရဲ့ပါထိုးသားလက်ထဲလည်းပတ်ဆံပြီးခဏခဏပြောရပါများတော့လေပြောတာပဲဖတ်တင်တာပါ ย่อตัวราတော့မရှိပါဘူးเนาะย่อย่อမย่อย่อတို့อ่ะပြောရမှာတို့တာဝုံมั้ยเนาะဖဲရိုက်တဲ့လူတွေလိုပဲငားယောက်ဝိုင်းထိုင်ရိုက်မနဲ့လင်းတော့ငားယောက်လုံးမနိုင်ဘူးဘု తు နိုင်တော့ငွေအကောက်လက်ထဲရောက်သွားတယ်အဲ့တော့ဒိုင်လည်းမစားအောင်ထိုးတာလည်းမစားအောင် ไปคุยตาซ้าตัวเลยไม่ติดရှင်းล่ะရှင်းครับอ่มัดถ่ะอะเอ락ပြောလို <laughs> ့မှာသဘောမပေါက်ရင်လဲကျုပ်တို့ပြောเสียอ่ะไม่ရှိတော့ရှင်းน่ะเนาะရှင်းครับသဘောပေါက်ซล่ะပေါက်ครับอืมเชခဏไป delete หลูซ้ามั้ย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 ဟမ်ရှင်းล่ะရှင်းครับดีแต่ရှင်းပြเสียอ่ะတော့ไม่ရှိတော့ အဲ့တော့နှိုင်းရှင်ကလွယ်တဲ့ပုံကိုဆိုတာတန်ဘိုးမဲ့တဲ့ပုံကိုဟုတ်ပြီနော်သဘောပါလားစွန့်ရည်တတ္တိမရှိတဲ့ပုံတီလဆိုတာကမြင့်မြတ်သူတွေစောင့်ထိုင်းတာလားယုတ်ညံ့သူတွေစောင့်ထိုင်းတာလားမြင့်မြတ်သူတွေပါဘုရားဟဲ့စောင့်ထိုင်းခြင်းစောင့်စည်းခြင်းဆိုတဲ့တီလလူ့ကျင့်ဝတ်တီလတလိษ္ဆာမှာကျင့်ဝတ်မရှိဘူးနော်ဒါတောင်မှမြင့်မြတ်တဲ့ရှင်သေးတို့ဘာလို့တလိษ္ဆာနဲ့သွားနှိုင်းလို့မရသေးဘူး နော <itu? S 1> ်ချင်းသေးတို့မှာကျင့်ဝတ်ရှိတယ်ဆင်းနေမှာကျင့်ဝတ်ရှိတယ်အဲမြင့်မြတ်တဲ့တိလ္လိဆန်တွေမှာကျင့်ဝတ်ရှိတယ်မြင့်မြတ်တဲ့တိလ္လိဆာတောင်ကျင့်ဝတ်တည်းရှိတယ်ဆိုရင်လူမှလည်းအေးလူလူကျင့်ဝတ်အောက်ထစ်ဆုံး၅ပါးသီလဒီ၅ပါးသီလလောက်မှာလုံအောင်မဆောင်ထိမ့်နိုင်ဘူးဆိုရင်လေလူကိုမဖြစ်သေးဘူးလို့မှတ်လိုက်ရှင်းလားရှင်းပါပြီဘယ်လိုပြောသလား တီလာရှိတဲ့လူเนี่ยตีลาရှိတ <laughs> ဲ့လူตีราရှိတဲ့လူหาနှိုင်းရှင်မ <laughs> ှုคึกๆเดจริงสุขยงแยกแยะในနိုင်ငံนี้ละญูทูโหลไม่ลวยอูเปียวโหลไม่กุตู๊ดเตะနိုင်ငံก็ละชูยีโรยะชินล่ะสิกาရှိတဲ့နိုင်ငံสิกาရှိတဲ့လူမျိုးอ่ะละชูยีโรยะละเส่จาวไม่เปียอูกะบามา ကျင်းတတ်လားကျင်းတတ်ပါဗျာနိုင်ရှင်ရခက်ခဲတယ်ဘာလို့ဆိုတန်မိုးရှိလို့ကျင်းတတ်လားကျင်းတတ်ပါဗျာမြေမာပြည်မြေမာနိုင်ငံလိုအောက်ရောရော့ကြောက်ရောပျက်စီးနေတဲ့လူမျိုးတွေကြတော့နိုင်ရှင်ရတာပြိတ်လွယ်တယ်ဘယ်အပိုင်းမှစံပြပြောเสียဟာမရှိဘူး แกรามิ ien, hu, ่งดีสกาပြ t t ah ောနေတာခမရို့ကနယ်ဇက်လာပြီးတော့ဗမာလူမျိုးတွေကိုနှိပ်ကွပ်မလို့ကြိုးကလာလာမဟုတ်ပါဘူးခင်ဗျာမလုပ်ချင်လို့အဲ့လူနယ်ဇက်ကလူတွေအပူအေးကြီးတယ်ယူရီရားလည်းစီကန်းရှိတယ်ဆိုယူရီရားထက်ငါတို့စီကန်းရှိရမယ်ဟင်မဟုတ်ပါဘူးခင်ဗျာယူရီရားလည်းစိတ်ဓာတ်ခွန်အားအစွန်းတန်းပြည့်လဲဆိုသူတို့ထက်ငါတို့စိတ်ဓာတ်အစွန်းတန်း เนี่ยตรุฎดาသိရှင်ငါတို့อ่ะตรุฎแท้ရှင်ล่ะရှင်ပါค่ะตบองเป่าล่ะไม่ค่ะหลูမျိုးချင်းရှင်ជីင်ดောင်มาพุทธาบาตาเปญជីเนาะณနိုင်ငံဟိုဘက်မှာဦးဇင်းတို့ตั้วတယ်ตั้วละင်ဟိုဘက်ยောင်းင်ตรุฎบาตองตะเล่สวยอဆောင်ตองบုံကြီးตื้อင်อဆောင်ตองน่ะเอองาอဆောင်ไปเร่บုံကြီးไม่รู้ซอหึตรุฎอဆောင်ไปင်ตรุฎไม่ជីณาบู ไอ้บုံကြီးบုံကြီးမဟုတ်ဘူးလို့တို့ထင်တာမဟာယာနကိုဟမ်မဟာယာနဆိုတာသာသနာပြက်နေတဲ့အဆက်အသွယ်ကိုပြောတာဘုရားအဆုံးမမရှိတော့ထင်ရလို့နင်နော်ငါတို့တံမြေဘုံကြီးမဟုတ်ဘူးလို့ငါတို့ကဘုရားအဆုံးမကိုငါတို့ကိုယ်တိုင်လိုက်နာတယ်အများလိုက်နာခြင်းသုံးအောင်ပြောပြတယ်ဒါငါတို့ကဘုရားအဆုံးမအတိုင်းလာတဲ့တန်ခါလို့အဆောင်ပေးပြီးတော့လှっしゃတဲ့ထဲမှာတို့မပါဘူး ရှေ့လားရှိပါဘူး။အခုလဲ့လေပြီတရားဟောနေတာလဲလတ်လာပါအလို့ငါတရားဟောနေတာမဟုတ်ပါဘူးခင်ဗျာ။ဟိုဦးဦးမင်္ဂလာဖောင်ဒေးရှင်းထောင်တယ်။ကယ်ဆယ်ရေးတွေလုပ်တယ်၊ပရဟိတလုပ်ငန်းတွေလုပ်တယ်၊အခုဘာကเจ้าနေနော်မိဘမဲ့ကလေးများเจ้าနေထောက်ပံ့နေရတယ်။စေချောင်းသားတက်ကူချောင်းသားကြီးပဲအယောက်60အဲ80ကျော်သွားပြီ။နော်တလာတလာကိုထောက်ပံ့နေရတယ်။ အဲ <chat> ့ဒီမ <lat> ှ y y <kilo> ာဖောင um, no? ်ဒေးရှင်းစကြဲကအာလုံးပြောထားတယ်။ငါသည်ဟောဒီဖောင်ဒေးရှင်းရံပုံငွေရရှိရေးအတွက်ဘယ်တော့မှအခါမှတရားမဟုတ်ဘူးလို့။ရှင်းလား?ရှင်းပါရဲ့ဗျာ။မာထမတာတရားကိုတရားအတွက်ပဲလာဟောတာ။ဘာအတွက်မှလာဟောတာမဟုတ်ဘူး။ရှင်းတယ်နော်?ရှင်းပါရဲ့ဗျာ။သဘောပေါက်သလား?သဘောပေါက်ပါရဲ့ဗျာ။သိရဲ့ကြီးတဲ့။အထူလည်းအဖွဲ့အစည်းတစ်ခုอ่ะ ရန်မွေရှာဖွေရဲ့ခေါင်းဆောင်ရှင်ပြောက်တင်မလို့လို့မတင်ရလို့တရားဟောတာတရားအတွက်ပဲလိုက်ဟောမယ်ဘာအတွက်မှမဟောနိုင်ဘူးကြည်လားနော်ရှင်းပါဘုရားကိုသူမြတ်ကြည်ပြူလို့လှူတဲ့တန်းနဲ့ထဲရတဲ့ကိုရရလက်လာပါလေး ਨੇ အခုကဲဆဲရေးတွေလုပ်နေတာဟိုးအေယာဝတီတိုင်းရင်ငတ်နေတယ်နော်တနေ့ကို3သိန်းခွဲ3သိန်းကုန်တဲ့စီဖို့တင်ရေအလကားရတယ်ဆက်လေအလကားရတယ် ไอ้เส็ดเลวม้องโพสีเนี่ยเยตั้นเส็ดโกม้องโพสีดินครูเเละกုံดาเด็งโกเตยะนะตึงคว่ละก่อเอราโฮป่ะเยลูเนี่ยด่ะเอียบุรีได๋สร้องนาเกเดตะละหลูเมิ่เหม่หอดเถนาเกเด็งมะโกอกะอูอกูยังกงตึงงานจงต่วนเตดิเนนี่ญีโรหมองนี่ตั้วเว่ยเนะရှင်พะเยเยกายะไลดานะลุเอธิโอเปียจะเนิดาเปะลุแม่ลุดิอ้ายี้ยอกละเดะเอรามะเนะตบิอยู่หลุสนิทจะอ๋องหลุบิเว่ยเนียะเดะพะยาตะเนกงเว่ยดามะหลอกู တဏ္ဍာရကလုံးကနေပြီးရှင်းလားရှင်းပါပါဗျာဒီတိုင်းဆက်သွားရင်ဆက်ငတ်ကုန်ရုံနေမှကဘူးအမျိုးပြောက်မှာဆိုးလို့ဒီမှာကဲစရာတရားပဲရှိတယ်ကဲစရာပဲရှိတယ်ကဲစရာပဲရှိတယ်ဗျာရုံလားရုံပါဗျာဒါဖြင့်ဘသူကိုယ်တိုင်တရားဆောင်အောင်ပါဘုရားဘာလို့လူမျိုးပြောက်မသွားဘူးဘသူတားဝင်လဲကိုကိုကိုယ်မလုံးနဲ့တပည့်တော်တို့လုပ် မင်းနေကိုတွေမလုံနဲ့တရားစိတ်ပြောင်းသွားလေနော်ငကိုကမှရဲ့ရဲ့ရှိတာအေးလေသူတို့ကကိုတွေမင်းနေလုံနော်မလုံနဲ့ပြောဟဲ့ဒီဒီမှာယဟန်တန်ကာနဲ့တရားနာနေတဲ့တပည့်တော်နောက်တော့ဖောင်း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 သုံးတအောင်လုံးဦးမပေါ့နော်သာသနာမကွယ်ဖို့ဘုဒ္ဓတာဝန်လေလူမျိုးမပြောက်ဖို့ အေးတာဝန်ယူတတ်ဖို့လိုတယ်။ရှင်နော်ရှင်ပါပဲကြည့်ဒီစကားသုံးကုန်ဒီနေ့ထဲကျင်းလို့ထဲတာမဟုတ်ဘူးမနိုင်နိုင်ရှင်ရံလွယ်တဲ့ပုဂ္ဂိုလ်တန်ဖိုးမရှိတဲ့အချင်းဒီပုဂ္ဂိုလ်တွေကိုပြောတယ်သီလမရှိတမာရီမရှိပညာမရှိသီလဆိုတော့စောင့်ထင်းခြင်းကျင့်ဝတ်လည်းမရှိဘူးတမာရီဆိုတော့ဒီကြီးဖြောင့်မတ်ခြင်းလည်းမရှိဘူး သီလနဲ့တမာရိကတွဲရတယ်ကိုဆောင်ထိန်ထားတဲ့ကျင့်ဝတ်သီလကိုဘယ်လိုအကြောင်းကြောင့်မှအပြက်မခံဘူးကွငတ်နေလို့လဲသီလမပြက်ရဘူးအသက်ကြီးဟူသောအကြောင်းကြောင့်တီလမပြက်စေရဘူးလို့ဖြောင်းဖြောင်းဆောင်ထိန်နိုင်တာတမာရိရှင်းလားရှင်းပါပြီဗျာတမာရိရှိတဲ့လူမှမြင့်မြတ်တဲ့အလုကိုလုံနိုင်တယ်မြင့်မြတ်သောပန်းတိုင်ကိုအရောက်လှမ်းနိုင်တမာရိမရှိရင်မလှမ်းနိုင် ရှင်းလားရှင်းပါရဲ့နည်းနည်းငှက်ခိုးဖို့အစဉ်သေးနော်တတ်မှာကြောက်လိန်ဖို့အစဉ်သေးဇီဝိတံစားစားမာနောပြီအလကားထည့်ပြောပေးထားတာမဟုတ်ဘူးဇီဝိတံမိမိအသက်ကိုစားစားမာနောပြီဆွန့်လွတ်ပင်ဆွန့်လွတ်ရညာတော်လဲတိခါပရငါစောင့်ထိန်းတဲ့တိခါပုဂ္ဂိုလ်နစားစားမှုမဆွန့်ဘူးအသက်ပဲဆွန့်မဲ့တိခါမဆွန့်ဘူးရှင်းလားရှင်းပါရဲ့တဘောပေါက်လား အဲ့တော့ခစ်ဆက်ဆက်ကပြက်လာခဲ့ပြီပြန်လဲထူထောင်ဖို့ရအတိတ်ကအ तीत ပြိမဲ့ပုံက္ကိုမရှိခဲ့ဘူးအခု light on နေပြီပြင်ကြတော့မလားပြင်ကြပါပါပြင်ကြတော့မလားပြင်ကြပါပါပြင်နိုင်ပါမလားပြင်နိုင်ပါပါပြင်ရဲသလားပြင်ရဲပါပါအဲ့ဒါသတ္တိရှိဖို့တော့လိုတယ်ဖောက်လွဲဖောက်ပြန်အမ iaz ုလူယုံမှအမ iaz ုကြားထဲမှာသူတော်ကောင်းဖြစ်အောင်လုပ်ဖို့ဆိုတာ မလွယ်မလောက်ကြပါဆုံးနဲ့ဗျ။ဟင်။မလွယ်တော့ပါဖြစ်တော့။အေးတူတော်ကောင်းတရားဆိုတာလူ zw ောင်းကောင်းတွေရဲ့အလုတ်။နော်။အစွမ်းတတ္တိရှိသူတို့ရဲ့အလုတ်။လူဖြစ်ပြီးမှကိုယ်ဆွမ်းဆာရှိအောင်မထုံနိုင်ဘူးဆိုရင်ခင်ဗျားတို့လူဖြစ်ရကြိုးကျင်တတ်လားကျင်တတ်ပါဗျာ။လူဘဝဟာကောင်းပါတယ်မကောင်းဘူးလားကောင်းတယ်။နော်။ ซู้เสียရှင်းလဲလူဘဝတစ်ထဲသိုးတာတိလက်ဆံမှာပွဲစားဓာတ်မရှိဘူးเงี้ยဟမ်တိလက်ဆံပွဲစားဓာတ်ရှိလားရှိပါဘူးครับเออတိလက်ဆံနေမလိမ်တတ်ဘူးတိလက်ဆံနေစေတနာချင်းပြ่ายเสียလဲမရှိဘူးဟမ်မနာလိုဝန်တိုဖြစ်เสียအောင်မရှိပါဘူးครับอภิธรรมิยาปัวเสียလဲမရှိဘူးอภิษัประปัวเสียလဲอยู่กูเค้าเกล้าหลูผิดล่ะတော့ต่ายชิ้นแล้วเป่ายมั้ยกาชิ้นแล้วเป่ายมั้ย หึตะเดะลาติอเนซ้ํามิซูตูอ่ะบาเนป่ายนะบะดูเนป่ายนะป่ายนะสุบิคารอตูเวရှင်းล่ะရှင်းပါဘူး။သဘောပေါက်သလား။ပေါက်ပါတယ်။ຢາດູ້မပြုတ်ခင်ป่ายมาပေါ့မြုတ်သွားတော့บาณတ်နိုင်မလားကိုဘာပါမပေါ့ဟင်?ဒါအဟုတ်လို့ဘီဝွန်းဝွန်းဝွန်းတယ်မလို့ပြောဘာဖြစ်ရှင်းလက်အာမကြီးเจียนလက် तू ကိုไหร่တော့ဘာမဖြစ်နိုင်ရှင်းล่ะရှင်းပါဘူး။သဘောပေါက်သလား เอยโหบายดิบายเนี่ยပြောပြီးအကျင့်ပြည့်နေတာသည်တမာဓိရှိလို့လားမရှိလို့လားမရှိပါဘူးခင်ဗျာရှင်းရခဲ့လားမရှိပါဘူးခင်ဗျာကောင်းပြီအဲ့တော့သီလာတမာဓိပညာပညာဆိုတာဘာလဲမရှိပါဘူးအကောင်းအဆိုးအကြောင်းအကျိုးအမအမပိုင်းခြားဝေဘန်ဋတ်တာပညာပညာရှိမှဝေဘန်ဋတ်တဲ့ပညာမရှိရေမရှိပါဘူးခင်ဗျာရှင်းရခဲ့လား อันละลุบหัวยาไก่มาโคซามั้ยโคโลยาราซายินตุบาโคโคตะโกบยอๆถ้าไม่เปรอโลไม่ผิดบุโคโลยาราซายินโคเหรอครับตองโลยาราซาတော့ตองเหรอครับเอ๊ะถ้าเมียๆออออกมาดีลูกอยัดดิหึโคโลยาราซายินโคเหรอครับตองโลยาราซายินตองเหรอครับลุโลยาราซายินครับธรรมยาเหลิงโลยาราซาတော့ครับลุเหลิงเอ้าออด้านซาฤาะพอลุยุ้มมา ชินน่ะชินครับเอ้านานชินอ่ะหลวยได้ปึกกูหลุย้มมาก็ป้อเลยโลกมาตัวรองของก็ชินญาตินี่เจินแล้วล่ะชินครับแกขะเค้าขะมะรู้ขับป้อๆไปเนี่ยจักมล่ะตําโพชหิอย่างนี่มล่ะตําโพชหิอย่างนี่ครับอู้ก่อนอู้ก่อนอศีบียองตาဖြิไล่แม่พญาเจ้ามาเสร็จโกล่ะบ่ฮะอุเดยမြန်မာပြည်နဲ့မြန်မာလူမျိုးအပေါ်မှာအမတမြန်နိုး ဘုရားဘာသာဝင်လက်သိပ်ပြီးတော့မြန်နိုးတယ်။အဲ့တော့ကိုမြန်နိုးတဲ့တန်ဖိုးတန်ဖိုးထားတဲ့သာသနာကိုအထက်တန်းကျကျလောကကြီးကိုချပြခြင်းလား။ဒါပေမဲ့ဗုဒ္ဓဘာသာဝင်များများကသူတော်ကောင်းတော်ရှာတယ်။ဖခင်ဘောဘကခန်းလိုက်ခိုးပြီ။အ얏ထဲမှာကောင်းတဲ့ဘောဘကဩဃရသာခန်းလိုက်သွားပြီ။ကိုကဩဃရအတွေ့အဉ်မှုခိုင်းတယ်နဲ့ပြက်တာပဲ။အဲ့တော့တဲ့တိပြเสีย။ သိရှင်းရစရပေါ့ရှင်းလားရှင်းပါဘုရားတဘောပေါ့သလားရှင်းပါဘုရားမြန်မာလူမျိုး瓦လေးအိတ်ဖောင်းရင်ရှင်းရှင်းပါဘုရားဘွယ်ရပြီတော့ဟမ်အဲ့တော့ဘယ်လိုပုံစံတွေများလဲနန်းရှင်ရလွယ်တဲ့ပုံစံတွေများတယ်ရှင်းတယ်သလားရှင်းပါဘုရားတခိုးကြီးရတခိုးလေးရဒါပြိုင်နေတာပဲတရောင်းသားကြီးရတရောင်းသားလေးရ ရှင်းသလားနိုင်ရှင်ရခက်တဲ့ပုဂ္ဂိုလ်ဆိုတာတန်ဖိုးရှိတဲ့ပုဂ္ဂိုလ်တန်ဖိုးရှိအောင်ကြိုးစားနေတဲ့ပုဂ္ဂိုလ်မိမိဘဝကိုမိမိရည်စုံအမြောမခံတီလရှိအောင်ကြိုးစားတယ်တမာရည်ရင့်ကျက်အောင်ကြိုးစားတယ်ပညာနဲ့ပြည့်စုံအောင်ကြိုးစားတယ်ရှင်းသလား သူခင်ဗျားတို့ဘာလို့ဟုတ်တရားလာတာတရားဘာလို့ဟုတ်လာတာလဲတရားအသိဖို့เนาะတရားအသိတဲမှာဘာပါလဲပညာပါတယ်ပညာပြောအေးတရားဟောတယ်ဟောတယ်ဆိုတာလဲဒါအပဲခင်ဗျားတို့ပညာပေးမလို့လာတာရှင်းတယ်เนาะရှင်းပါတယ်ခဗျာအဖေသောက်ကြီးကဘလို့ဘာညာဆိုတာဒါကသက်သေးယူပြရအောင်တော့တကယ်တော့ခင်ဗျားတို့ယင်တဲမှာအသိပညာရသွားအောင်ပေးဖို့ကကြိုးထုတ်တာပါဘော ရှင်းလားသိပါပါခေါင်းပြီအဲ့တော့နိုင်ရှင်ရလွယ်တဲ့ပုံကုတ်နိုင်ရှင်ခက်တဲ့ပုံကုတ်မနိုင်ရှင်အတ်တဲ့ပုံကုတ်မနိုင်ရှင်အတ်တဲ့ပုံကုတ်ကတော့သိပါတယ်ဘယ်လိုလဲဖျားနဲ့ရဟန္တာရဟန္တာပါထည့်ပြောသိပါပါရဟန္တာမှာအဓိတိလအဓိစိတ်တာအဓိပညာခိုင်မြဲတဲ့သီလခိုင်မြဲတဲ့စိတ်ဓမ္မာရီခိုင်မြဲတဲ့ပညာ သူတို့မှာအဓိတိလားအဓိစိတ်တာအဓိပညာဖြစ်ရှိသွားပြီလောဘဒေါသမောဟကင်းစင်သွားပြီဖြစ်တဲ့အတွက်သူတို့ကိုနှိုင်းရှင်မှုမလွယ်တော့ဘူးမနှိုင်းရှင်အပ်တဲ့ပုဂ္ဂိုလ်ရှင်နသလားရှင်နပါဘူးဗျာဒါမြတ်စွာဘုရားရှင်ကိုလိုမြတ်ကြီးကိုတိုင်းပြောခဲ့တဲ့အပမေယသုတ်ရှင်နတယ်နော်ရှင်နပါဘူးအဲ့တော့ဦးဇင်းတို့တို့အပေါင်းတို့သွားနေတာတော့နှိုင်းရှင်ခြင်းကလော့ကင်းတဲ့အရဟတ္တ အရာဒဇဆိုတော့ယဟန္တာပုံကူကြီးဖြစ်အောင်နောက်ဆုံးပန်းတိုင်းမသွေးရဘူးလားဘွာတယ်အဲ့တော့လုံးလုံးစင်မှာသူတော်ကောင်းတို့ဥစဉ်တို့တို့ထိထားမှာနှမျိုးနိုင်ရှင်ရလွယ်တဲ့ပုံကူရဲ့နိုင်ရှင်ရန်ခက်တဲ့ပုံကူရဲ့မနိုင်ရှင်အပ်တဲ့ပုံကူသုံးစားဲမှာအခုဥစဉ်တို့ကဘယ်အဆင့်ရောက်အောင်ကြိုးစားမလဲနိုင်ရှင်ရန်ခက်တဲ့ပုံကူ ဘယ်လိုပုဂ္ဂိုလ်ကနိုင်ရှင်ရခက်တယ်တိလာတမာရီပညာနဲ့ပြည့်စုံတဲ့ပ <c oughs> ုဂ္ဂိုလ်ဟာနိုင်ရှင်ရခက်တယ်တနည်းအားဖြင့်တံဖို့ရှိတဲ့ပုဂ္ဂိုလ်ကျင့်တတ်လားကျင့်ပါဘူးခေါင်းမိအဲ့တော့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးလေဗောဓိပင်နဲ့ဆွေပလင်ဘုံမှာကိလေသာယန္တူကိုအောင်ပွဲယူပြီးတော့ ติสสาร4เมตตาปိုင်းชาติเมนพี่တော့ปุริอัญญันโดยနေพระยาแลဖြစ်กยอตุมากิเลสตาดิชีดีล่ะไม่ใช่หรอกครับท่านตันทําอดิตีฬาอดิสัจจอดิปิญญะพระยาเปญสั่นเสร็จงามาส่งทิ้งได้ได้ตีฬาชีดล่ะไม่ใช่หรอกตุมาตีฬาปิสงงาแท้ตีฬาตาได้ลูกโลกมาชีดล่ะไม่ใช่หรอก စကြဝဠာဂရေတသိမ့်သူလိုက်ကြည့်မရှိဘူးဟုတ်ပြီနော်ငှားတဲ့သမာဓိသာတဲ့လူရှိသလားမရှိဘူးငှားတဲ့ပညာသာတဲ့လူရှိသလားမရှိဘူးအဲ့တော့သူနိုင်ရှင်တယ်ဆိုတာဒါပဲနိုင်ရှင်တာပဲဟင်စီးစိမ်ဘလောက်ချမ်းသာတယ်ဆိုတာနိုင်ရှင်တယ်လားသီလဘလောက်လုံခြုံတယ်ဆိုတာနိုင်ရှင်တယ်လားရှင်နာသလားရှင်နာပါဘူးဟင် ยาธุဘလ yeah, mm ေ hmm. yeah, been, you, ာက်ကြီးတယ်ဆိုတာနိုင်ရှင်တာလားတမာတိဘလောက်ခိုင်တယ်ဆိုတာနိုင်ရှင်တာလားအဲ့ဒါမှတ်ထားยาธุကြီးတာတန်ဖို့မဟုတ်ဘူးရှင်းလားသူဘလောက်တမာတိတည်ကြီးတယ်ဟုတ်ပြီနော်ဘလောက်ဖြောင်းမှတ်တဲ့ပုဂ္ဂိုလ်လေဘလောက်မှန်ကန်တဲ့ပုဂ္ဂိုလ်လေဒါဟာနိုင်ရှင်အပ်တဲ့တရားကျင့်ရတယ်နော်ကောင်းပြီအဲ့တော့ဘုရားရှင်ကိုယ်တော်မြတ်ကြီးလေ อดีตีละอดิสิทธิ์อดิปัญญาเตยอะไรทุตันนังเกิ้งทวบิเอิดโลเกิ้งทวะเดออนดอมูเมษว่ะพะย่ะชินโกรหมญาจีผิพุตูบะลอกจิ๋งแกอะริมาอะนาก็นี่อะเม็มปะ50ชีนเนี่ยกะบ่าตะต้งต่ายๆปารามีภี่เกะเดปุ๊กโกกะเอ็นเยตโตะเรียดาวมอเยตโตะเรียฮะตุเนียากะนี่เปียนจี้ยี မိမဖြစ်နေလို့ယောက်ျားဆိုဖျားဖြစ်ထိုက်တော့တဲ့အကြောင်း၄တောင်ဆုံးနေပြီဟမ်ဟုတ်ဖခင်အလောင်းတော်ကြီးကိုသူပန်ဘိုးပေးခဲ့ရအခုဒီအထုတ်ပါအထုတ်ပတိဒီရဲ့အပဒံမှာသူပြောလိုက်အဲ့တော့ဒီအပဒံဖြစ်ပေါ်လာပုံကမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရာဇဂိုပြီးตายရတဲ့တောင်ကုန်းလေးတစ်ခုအောက်မှာတည်နေတုံးနေတဲ့ချင်း နေရာအတိအကျမပေါက်။ตายရတဲ့တောင်ကုန်းဆိုတော့ဥစဉ်တို့အိန္ဒိယဘုရားဘူးရောက်ဘူးတဲ့လူတော်သိတယ်။ရာစကြူပြည်ဆိုတော့တောင်ငါးလို့ကခိုရာစကြူတောင်နေချားထဲမှာတောင်ပတ်လေဝိုင်းထားတဲ့မြို့အဲ့ဒီတောင်ဆောင်တောင်ဆွေတွေမှာအမှန်တန်ตายရတဲ့နေရာလေးတွေရှိတယ်။အဲ့ဒီနေရာလေးတွေမှာဘုရားရှင်ကိုရိုမြတ်ကြီးသရရင်သုံးလေးရှိတယ်။အများဆုံးသရရင်သုံးခဲ့တာဂိတ်စကုတ်တောင်အခုဂိတ်စကုတ်တောင်လို့မပြောဘူး။ တောင်ထွတ်တစ်ခုရဲ့အောက်ခြေအရေးအာဝါသကောင်းကောင်းနဲ့ตายရတဲ့နေရာလေးမှာဘာဖြစ်လဲသရရင်သုံးန <laughs> ေဟုတ်ပြီနော်အဲ့ဒီလိုသရရင်သုံးနေတဲ့အချိန်ရာဇကြိုးပြီမှာပဲသရရင်သုံးနေတဲ့ရတောတရာရတောတရားထေရီမာကြီးဘယ်သူလဲသုနာမည်ကဗဒ္ဒကစ္စနာသုနန်းတွဲမှာခေါ်တဲ့မိဖုရားနာမည်ကဗဒ္ဒကစ္စနာပါအဲ့တော့ဗဒ္ဒကစ္စနာထေရီလို့လည်းပါတယ် นายหมูโลเอตระแห่งไภคุนีมา33บาร์ได้มาจรบัททะกิสนาโลอมียะไปတော့အခုအပ္ပရံပါဠိတော်ထဲมาจรยะตောริยาโลဆိုထားပါတယ်အဲ့တော့ยะตောริยาเนี่ยบัททะกิสนาธีอတူတူပါပဲအဲ့တော့ยะตောริยาธีรีมาကြီးธีတဲ့စဉ်းစားတယ်ခမဲတော်သုတ်တော်ดนะมินีလည်းမရှိတော့ဘူးတဲ့เมรတော်มีรวยတော်กอรมีလည်းไม่ရှိတော့ဘူးมีรวยတော်กอรมีလည်းพระอริยนิพพานไม่สังเกตมั้ย ဘိက္ခုဏိမ900နဲ့အတူပရိနိဗ္ဗာန်စံသ <c oughs> <c oughs> ွားပြီတပြိုင်တည်းဒါလဲခေ आ, ါ်ခဲ့ပြပါဘီအဲ့ဒါကဘိမှာခေါ်လာခဲ့ပါတယ်အဲ့တော့ဒီနေ့ရသောရရာတောထောဒနာမင်းကြီးဆိုတော့သူရအဖေကတော့ဒေဝဒဟကတုပ်ပဗုဒ္ဓတုပ်ပဗုဒ္ဓကမြေမြိုသွားတယ်နော်အဲ့တော့ तू อ่ะအဲ့ဒီခေတ်က အိမ်တော့ကြပြီးရင်အမျိုးသားအိမ်ကိုလိုက်ရတော့အမျိုးသားမိသားစုပဲသူမိသားစုပေါ့ပြီးတော့ဒီမိသားစုတွေကဘဝများစွာအသင်ခြေအသင်ခြားအတူပါရမီဖြည့်ကြရတဲ့ပုံစံတွေဆိုတော့သောဒ္ဒနာကြီးကိုသူကအဖေပဲအဲ့တော့ခမဲတော်ကြီးသောဒ္ဒနာလည်းနှက်ရွာနှက်ရွာမဆံဘူးပရိနိဗ္ဗာန်ဆံသွားတယ်နော်သောဒ္ဒနာမင်းကြီးကမင်းဝတ်တဲ့ရဟန္တာဖြစ်သွားတော့ဟုတ် เอ่อตบโดรณะเมญีเลยปรินิพพานสั่นทวบีมีรวยดอกอรมีเลยปรินิพพานสั่นทวบีหอบีตารอยาหุล่ะเลยไม่เชื่อเอองาแลพยาปรินิพพานมาสั่นกินงาปรินิพพานสั่นยะหยังก้าวมาเด้ตู้สิทธิ์แท้มาดิลูกผิดผิดปรินิพพานสั่นและสั่นเลยสร้าเตยและเตยเลยสร้าเตยจนในเตยโลยะล่ะ ရဟနာကိုကိုကိုသတ်သိလို့ဟောဖြစ်သလားမဖြစ်ပါဘူးအေးအဲ့တော့သူရဲ့အာယုသတ္တံကိုကြည်တယ်ငါသတ္တံဘယ်လောက်ရှိသေးလဲဆိုတော့ဒီနေ့ပဲပြိဋိဘမှာဆံရမှာဟောအချိန်ခအချိန်ခသတိရလာရှင်းလားနော်မဖြစ်ပါဘူးအဲ့တော့ရသော်ဓရာဒီနေ့မှာပြိဋိဘမှာဆံရမှာဆိုတော့ကောင်းပြီငါ့အတွက်အာယုသင်္ခါရလဲကုန်ပြီဖရာပြိဋိဘမှာဆံကင်းငါပြိဋိဘဆံမှာဖြစ်မယ်ဆိုပြီးတော့သူအိယ နေရာလေးတိမ့်ဆဲပြီးတော့သပိတ်သင်္ကန်းကိုလွယ်သင်္ကန်းယုံသပိတ်ကိုလွယ်ပြီးတော့သူ့အသုံးဆောင်သပိတ်ကလေးနဲ့အတူထွက်လာရတောရိယာထေရီမာကြီးထွက်တယ်ဆိုရင်မယ်သူ့နောက်ကအချံရံထေရီမာတသိမ်းပါတယ်ဘယ်လောက်ပါလဲတသိမ်းပါဘုရားရတောရိယာနောက်มาလीအချံရံဘယ်လောက်ပါလဲတသိမ်းပါဘုရားအေးဖះရှင်ကိုတော်များကြီးတောင်သင်္ကန်းတသိမ်းနဲ့ကြွရတဲ့အချိန်တော်တော်နဲတယ်နော်အလွန်ဆုံး1000 อทีดิชิเจ๊ะเดี๋ยวหลอกไปป่ะเอออခုยทောရိยาနောက်ก็ဘယ်တော့ပါ။ဖေးပါပါ။တဖေးဖေကုနေမှာတသိန်းနဲ့အတူဘုရားရှင်ရှေ့ရတ္ထာကိုကြွသွားကြတယ်။ကြွသွားပြီးတော့ဘုရားရှင်ရှေ့မှာအားလုံးကရော့ကြပြီးတော့ယောသောရိယာသီရိမကြီးอ่ะလောကကိုအလင်းဆောင်တော်မူသောမြတ်စွာဘုရားတဲ့။လောကသားတို့ကိုလမ်းပြပေးတော်မူသောမြတ်စွာဘုရား พระยาตะบี้รอยะต้อเตียาฮะยะนี่ปรึกนิพพานสัญญานเฉิงตันแก่บาบิเตะปรึกนิพพานสัญญานอข้นเปตนาดอหมู่ว่ะพะยาปรึกนิพพานสันมุ่่ <Yeah. S 1> ่่่ <Yeah. S 1> ่่่่่่ <Yeah. S 1> ่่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  အဲ့တော့ရတောရိယာကတောင်းပန်ပြီးရှောက်ထားတဲ့အရှင်ဖေသာတဲ့တပိတော်ရဲ့အာ유သက်တန်းလဲကုံခဲ့ပါပြီ။တပိတော်ပရိနိဗ္ဗာန်စံရအချိန်တန်ခဲ့ပါပြီ။စံခွင့်ပြုတော်မူပါ။တပိတော်ရဲ့အသက်ဟာ89နှစ်ရှိခဲ့ပါပြီ။ဘယ်လောက်အောင်ဖရာဘယ်ရွယ်ပရိနိဗ္ဗာန်စံ89နှစ်60ဆိုတော့ဒါဖရာပရိနိဗ္ဗာန်မစံခင်89နှစ်လို့ဘောဟုတ်ပလားညတော်ရိယာနဲ့ဘုရားနဲ့က အဲခွာဘွဲ့တော်သတ္တူရွယ်သူဟုတ်ကလားအဲ့တော့ရတ္တောရိယခုနှစ်နှစ်ရှိခဲ့ပါပြီတဲ့။အုံမင်းရင့်ရော်ခါကြိုင်နားထိုင်တဲ့အွယ်ရောက်ခဲ့ပါပြီဘုရား။တပည့်တော်ပရိနိဗ္ဗာန်စံဖို့အချိန်ကြပါပြီတဲ့။အခုအရှင်ဖះတို့နဲ့ဒုက္ကဝအရှင်ဖះအဆုံးမအောင်းမှာဘုရားတပည့်တော်နဲ့ဘုရားတပည့်တော်မရဲ့တပည့်သာဝကတွေအရှင်ဖះမျက်မှောက်မှာနေစဉ်ကာလ がいがむวุสีกาむมโนกาณุมุโรมาอเปี่ยมย่าရှိခဲ့ရင်သီခံခွန့်လွတ်တော်မူပါဘုရားဘိက္ขุนีปวาสဘัวနဲ့နေတဲ့ချိန်မှာရှိတဲ့အပြစ်ကိုသီခံမှာလို့ပြောလို့တောင်းပန်နောက်တစ်ချက်အနမတ္တငါသံဃာမဆာယူယနေ့တိုင်အောင်အရှင်ဖျားဤတမ္မာသံဘုရိညာအလိုငါပါရမီဖြည့်ခြင်းစင်ကာလအထိုးတို့ကာလ၄မှာ ဖရာတိဘီတော်ဤကာယကံဝစီကံမနောကံအပြစ်များရှိခဲ့ရင်လဲသီခံခွန့်လွတ်တော်မူပါဖရာဂိုင်သူတော်ကောင်းကြီးတွေသူတော်ကောင်းကြီးတွေနော်သူတော်ကောင်းကြီးတွေဆိုတာအပြန်လန်အပြစ်တွေကိုတောင်းပန်လေးရှိတယ်သီခံလေးရှိရှင်းလားရှင်းပါဘုရားသူရုံမှာကတော့သူများအပြစ်ပဲရှာတယ်ကိုယ့်အပြစ်ကိုရှင်းပါဘုရားမရှာဘူးတော့ပန်လာ သူတော်ကောင်းကကိုယ့်အပြစ်ကိုကြည့်တယ်သူတော်ကောင်းကကိုယ့်အပြစ်ကိုကြည့်တယ်ကိုယ့်အပြစ်ကိုကြည့်တယ်ကိုယ့်အပြစ်ကိုရှာတယ်သူရုံမကအေးရုံမှာတော့ပုံကိုယ်တွေကသူတော်ဘာအကြောင်းပြောတာနဲ့အချင်းကုန်းနေတာပဲရှင်းလားရှင်းပါပြီအဲ့တော့အခုရသောရယာသီရိမာကြီးကဒီပြီးတော့သက်တော်လည်း80နှစ်ရှိနေရှိခဲ့ပြီအုံမင်းရင်လျော်ခဲ့ပါပြီတဲ့ အဲ့တော့ယခုဘိက္ခုဏိမဘုရားနဲ့အရှင်ဖျားအရိတ်ကိုခိုးလုံးပြီးတော့အရှင်ဖျားရဲ့အဆုံးမနဲ့နေစဉ်ကာလဘုရားတိတော်နဲ့တပည့်တော်ဤတပိသာတပိသာဝကတွေသည်အရှင်ဖျားပေါ်မှာကာယကံဝစီကံမနောကံချွတ်ချော်တင်ဆောင်နေတာရှိရင်သီခံခွဲ့လွတ်တော်မူပါဘုရားအနာမတ္တကသန္တရာမယနေ့တိုင်အောင်မသိ၍မိုက်မားမိ၍ပြင်မမိခဲ့သောကံများဟူသောလကောက်၄သိန်းချင်းတဲ့ကဘာသတိတိုင်းတိုင်းပါရမီဖြည့်ကျင့်စင်မှာ ပါရမီဖြည့်စင်ကာလမှာခြွေရင်းကျက်အပြစ်အနာအဆာများရှိခဲ့လည်ရင်တော်၎င်းဘုရားတပည့်တော်မအာသီခံခွန့်လွတ်တော်မူပါဘုရားကဲတော့ကဲတော့တော့ဘုရားရှင်ကိုယ်တော်အမြတ်ကြီးဗာပြန်ပြောလေဆိုတော့ရတော်တရားတဲ့ပရိနိဗ္ဗာန်စံတော့မဲ့တင့်ကိုငါဘာများထတ်ဆူเสียရှိအောင်ပါလဲတခြားလူတွေတောင်းပန်တာနဲ့မတူဘူး เน่มิเรดอกอรเมยีโตวชอกตงกดาอเปซโซเซยามิชิรอบุฮัลละปรินิพพานสันนาโรเตนตบอเปแกอเปอาลุงงญิงเซดิโลลาละยตอรยาเนจะดิโลโมวบยอบงกะตะเมียวเปียงตวรเนาะปรินิพพานสันนอเมเตนโกงงาบาเมียแทซโซเซยามิชิเตโลเลสรปรินิพพานสันเมปุกกูอเปียวเซยาละมิชิรอบุดิคันคว้นลบาระลุ่นเนเซยาละมิชิรอหยา อราธะมั้ยอราธะโบยะบีสรอภิขัดใสอกงเหงยงตัวโหลอราธะไบอราธะโบยะดาชินตะสิบเออตึ้งโกทั้น่วยโซเสียไม่ใช่บาบูเตะโตดออกุเยดอเตียเทรีมาจีนอกกะเทรีอฉายันบะลาวตะใสเนี่ยพะยาสิยาจั่วซว๊าเลยสรดาตะรินดู ตระเณรุโซรอยาซยุงหมูเรอะหลูเรียอ๋องเจเจเนะพะย่ะกะไอเนียตวาส่องนากัวก้นเจลุหลูซ่ำแม่เนียตวาดาโฮศีลมาศีลมาครับกูละตยาบ้อตยาบ้อโซเนียย้วย่ะละไอ่ดาเวบาเมโลโซหลูซ่ำแม่เนียย้วย่ะหึกูปี้ดะตวะหลอกอะอเปญมาไม่เมียเอาตูละพูจินลุลาดาเวได้แมะพูควินน่อไม่เอาไม่เอาอะเปญมาเวโปรเจคเตอร์เนะไลท์โชบ่อชินเหรน่อ အခုဘုရားရှင်ကိုရိုမြတ်ကြီးตาရတဲ့နေရာလေးတောင်ခွန်းတစ်ခုကတောင်အောက်ကနေစောင့်နေတယ်ဆိုတာအဲ့ဒီပိယေသကြီးလာမကိုမြင်းနေလို့ရှင်းသလားရာဇိုတွေကမင်းပိယေသပုံနာပိယေသတသိသကြွယ်ပိယေသအကုန်လုံးစုဝေးပြီးရောက်လာပြီတို့ရဲ့ဘိက္ခုနီမရှင်မလည်းဘိက္ခုနီမ900မိတို့ရောဂေါတမီတို့ကလည်းပြိဋိနိဗ္ဗာန်စံသွားပြီဒီတော့တို့ကမအားထ aya မဲ့နေတာအမျိုးသမီးတွေမှာ တရားအထ <set> so <set> <l Different> so ုတ်ခြင်း ਨੇ တရားတောင်းခြင်း ਨੇ ဘိက္ခုနီမအကြောင်းသွားဆိုတော့အမျိုးမိမွေမိမွေချင်းတော့အဆင်ပြေအဲ့တော့လူရတန်းရတာကောပြူစုဆောင်ရှားရတာကောအဆင်ပြေပေါ့အခုတော့သူတို့အားထားတဲ့ဘိက္ခုနီမတွေကမရှိတော့ဘူးအခုလဲရေတော်ရံနဲ့တသိန်းထွက်သွားတယ်ဆိုတော့အိုးလိုက်လာကြတယ်ဆိုတော့ပိသက်တွေအ송လင်းဖြစ်တယ်ခြေသမီးတဲ့ငါဘုရားရဲ့အဆုံးမကိုအစင်တစိုက်လိုက်နာကျင့်သုံးခဲ့တဲ့သမီးဟောသူကြတယ်လို့ချီးမွမ်းတယ်ဟမ်ဘသူအဆုံးမ ยายเอซ้อมมาโอ้มาเลยไล่ห huh. น้าไล่หน oh. ้าล่ะ hmm. ชื่อมาสะလုံးจ anyway. ันนี่แหละบ้าเลยอศีลดีไซน์เปียวๆเปียวๆยารู้จุ๊ดๆโหลไม่เข้ามง่เต็งยังไม่เล่นมึงง่ยังเล่นเนี่ยสร้าอศีลดีไซน์แท้มาไม่ป่าวมง่เต็งยังไม่คูบง่ยังคูบหรอยารู้ไม่อยากเต็งบามาไม่รู้กูยาปี๊ดตัวมาเทียนหาลงฮะซิ้วล่ะ အဲ့ဒါအစင်ဒီဇိုင်းထဲမှာပါလားပါပါပါဦးအိတ်ဖောင်းရင်ဆက်ဆက်ပါလားအဲ့ဒါအမျိုးရုပ်တွေအကျင့်မထမ်းမထာဟမ်အိတ်ဖောင်းလို့ဘုသူချင်းပြောပြောပြောဘုသူချင်းတို့အမျိုးရုပ်တွေအကျင့်အမေတို့လဲကြတော့ခပ်ပေါဘောလို့ရှင်းနော်ရှင်းပါဘူးကြီး သမီးတဲ့ငါဖခင်ရဲ့အဆုံးမဘုံမှာအစဉ်တစိုက်လိုက်နာခဲ့တဲ့သမီးတရားကမွေးဖွာလာတဲ့သမီးဟောဘသူကမွေးဖွာလာလဲသမီးဟောဗိက္ခုရို့ဗိက္ခူညီမရို့ဆိုတာဘသူကမွေးဖွာပေးတာသမီးဟောဒီဓမ္မထရှင်းသလားရှင်းပါတယ်တရားကမွေးဖွာလာတာတရားကိုကြင့်ထုံးမှာကြင့်သုံးနေမှာဗိက္ခုယဟန်ခေါ်တယ်ရှင်းလား တရားကျင့်သုံးခြင်းမရှိရင်ယေဟံမခေါ်တိုက်ဘူးအပူဆုံးမခាន់တိုက်ရှင့်လားသဘောပေါက်သလားဗိက္ခုဗိက္ခူနီဆိုတော့ယေဟံယေဟံမသည်ဘယ်သူကပောက်ဖွာလာလားလဲဟဲ့တရားသာအမိတရားသာအဖတရားကိုအစင်ကျင့်သုံးနေမှဗိက္ခုရှင်းလားသဘောပေါက်သလား တရားနဲ့မလျော်တဲ့ကိစ္စတွေလုပ်နေရတာဘိက္ခုတွေမှာမပါဘူးဘာကြောင့်လဲအခုရတော်တရားဟိုကြတော့ဘုရားကပြောတယ်ဘ누구ကပေါက်ဖွာလာတယ်ဘုရားကဟဲ့တရားကပေါက်ဖွာလာတဲ့သမိတင်းပြိဋိဘံဆန္နာတော့ရှိပါစေတဲ့ပြိဋိဘံမဆာမဆာငယ်မှာကြွရောက်လာတဲ့ပိယသက်ကိုတရားဟောပါအောင်သမိမလာတော့ပါအောင် พญาพญาก็เตียตองน่ะရှင်းတယ်เนาะရှင်းပါဘုရားအဲ့တော့ဒီလိုဆိုတော့တိတ်ပြီးတော့သဘာဝမကြဘူးပေါ့လေသဘာဝကြအောင်ပြောရင်ဘုရားကတရားဟောဖို့အမိတ်ပေးတယ်ရှင်းတယ်เนาะရှင်းပါဘုရားလူတွေอ่ะไอ้နေရာมาแล้ววอหาดานี่เนเนရှင်းပြมาဥဒ္ဓမင်္ဂလာศาสดาမတတ်ပါဘူးมูโจပါเทียน่าပြောมาပေါ့เนาะအဲ့တော့ကြိုက်ရင်ယူမကြိုက်ရင်မယူနဲ့ဒါမှမဆောင်းจุบပြောတာကြိုက်လို့ပြောပြီးတော့จุบပြောတာยုံလို့ไล่ห้อနေတယ်ဘုံကြီးမဟုတ်เนาะ ကြိုက်ရင်ယူမကြိုက်ရင်မယူနဲ့တင့်တော်ရင်တိမ့်ထမတင့်တော်ရင်လှ่นပလိုက်နော်အဲ့တော့ဘုရားကတရားဟောဖို့အမိန်ပေးတယ်ဆိုတာနဲ့ဘုရားကတရားဟောဖို့တောင်းဆိုတယ်ဆိုတာနဲ့ဘယ်စကားပို့တင့်တော်တယ်တို့သဘောပေါက်လားသဘောပေါက်လားတို့ကတော့တရားဟောဖို့အမိန်လိုက်လိုက်တောင်း啊 တရားအတ to ော့ဖရာတ <zin> ောင်အမိန်ပေးပိုင်권မရှိရှင်းလားသဘောပေါက်လားဖရာဘ누구ကိုးခွေတာလဲတရားကိုကိုးခွေတာဖရာသည်ဖရာဖြစ်တဲ့အချိန်ကနေစပြီးပြိဋိဘံစံတဲ့အထိဘာကိုအားထားလဲတရားသာလင်အိုကိုးခွေရတရားသာလင်လဲလဲအောင်ရဆိုပြီးနေခဲ့တော့တဟံပတိပြည်မာကြီးထောက်ခံချက်မပေးဘူးလားအေးအဲ့ဒါ၄ပြန်ကြီး ဖုရားကတရားဟောဖို့အမိန်ပေးတယ်ဆိုတာဖုရားကတော့ပေးတယ်လို့၃ယံမသိမ့်၃ရဲတဲ့လူ73ယံရှင်းလားရှင်းပါပြီခုတော့ပါမစ်လိုက်ရှောင်းနေရတာကွာတော်တော်ခက်တယ်ဟောစီဟာဆရာဝေကြီးကြီးဟောစီဖုရားထင်မှန်ညတ်နေသေးသလားဟောစီမဟောစီတို့ကလုံး ရှင်းလားရှင်းပါရဲ့ဗျာအေးကိုအားကုသူကိုမကြောက်ကြည်လို့ပေါ့သဘောပါနော်သဘောပါတယ်တို့တော့ကြောက်တယ်တို့ကတော့တောင်းပန်ရပါပြီဘုရားတရားဟောခွင့်ပေးပါโอเคတို့တွေကကုသိုလ်ပဲမင်းတို့ပေးရတဲ့လူပေးဖြတ်ရတဲ့လူဖြတ်ပေါ့ရှင်းလားရှင်းပါရဲ့ဗျာဘဝတူတာမရှိအတွေးအကောမရှိညာဖညာမရှိတဲ့လူတွေအလောက်လို့ရတာတော့ခဲရင်ရှင်းတယ်နော်ရှင်းပါရဲ့ဗျာခုဘုရားကရတော်ရရားကိုတရားတောင်း တရားဟောတော့ပါအောင်သမီးဟောဒီมาမသိမိုက်မဲသူတွေရဲ့တန်တရာကိုဖြေဖြောက်နေခြင်းအကျိုးငါတရားဟောပါအောင်ချစ်သမီးဆိုတော့ရှေ့ရံနေရတဲ့နေရာလေးအရှင်ဘုရားဘုရားတပည့်တော်မသည်ရတဲ့နေရာပါဘုရားသူ့အမိကိုရှောက်ဘုရားတပည့်တော်မသည်ရတဲ့နေရာအမိရှိပါတယ်ဘုရားအရှင်ဘုရားကိုဘုရားအဖြစ် တပိညုတညာတော်ကြီးရစေခြင်းအကျိုးငါဟိုး၄သိန်း၆နဲ့ကမ္ဘာသသိမ့်ထက်ကဒီပင်ကြရာဘုရားရှင်ကိုရောမြတ်ကြီးလက်ထက်ဘု து လက်ထက်အဲ့ဒီဘုရားရှင်ကိုရောမြတ်ကြီးလက်ထက်တုန်းကအရှင်ဘုရားဟာပုံနာမျိုးပါဘုရားသူမေတာပုံနာအဖြစ်နဲ့လမ်းပြနေတာဘုရားတပိတော်ဘုရားဖူးဖို့ จาบ้านชิกไข่เล่มมาก่ายพี่တော့พยาพผู้อย่างอลาอัญญ์พยาโกตุ่ยแก่มาเดะเอริเฉิงกระเดะกะเมียนๆจีนบาผิดเหรอบาผิดเหรอแก่รู้ถิ่นตะโลบ่ฮู้เนาะเรารู้ถิ่นตะโลบ่เอริเฉิงกระเดะกะเยจีโญเล้ซาหย่งจีมุ တထပွားခဲ့ရသူတယောက်ဖြစ်ပါလေအဲ့တော့အရှင်မြတ်ဘုရားဒီပင်္ခရာဘုရားရှင်ကိုရောမြတ်ကြီးကိုဝိုင်းရံမပူဇော်နေတဲ့အချိန်လက်ထဲမှပူဇော်စရာဘာမှမပါတာတွေ့လို့တပီတော်မှလက်ထဲကကြာပန်းဘလောက်ပြေးလိုက်ငါးไก่ငါးไก่သူလက်ထဲမှ ဟာရီဘုန်းရှင်간ရှင်ပါရမီရှင်သုမေရာရှင်သိဤပါရမီကြည်စင်လမ်းကြောင်းမှာไล่ပါပြီးတော့ဖြည့်တင်းနိုင်တဲ့ပုဂ္ဂိုလ်ဖြည့်ပြားစီမြင်မြင်ချင်းချစ်တာမဟုတ်ဘူးမြင်မြင်ချင်းလေးစ <c oughs> ားတာကြည်ညိုတာတန်ဖိုးထားတာတူဘူးချစ်ုံချစ်လို့တော့တဘွားတောင်မဖြောင်းဘူးဟမ် ဟုတ်လားတဘွားအကုန်မဖြောင်းဘူးနဲနဲအိုလိုင်းပြစ်တော့ပြစ်တော့စီးပွားမချန်နိုင်ပြစ်တော့ပြစ်တော့ဟမ်ခိုးကအဲ့လိုမဟုတ်ဘူးနော်နောက်ပိုင်း तू တရားဟောပြီးရင်ဆက်ပြောအောင်မာလျှောက်ပြလေဦးမယ်အရှင်ဘုရားကနေပြီးတော့တဘာသောယောက်ျားနဲ့ပေါင်းဖော်ခြင်းအလို့ငါဘုရားတပည့်တော်ကိုလှူခဲ့လို့သူများမများပြုတ်ပေးခဲ့ရတာဘဝပေါင်းကရေတထောင်မှာက လုံ့ဝအရှင်ဖုရားတပ်ပင်ညွတ်ညံတော်အလို့ငါတပိတော့ဖြည့်ကျင့်ပြေးခဲ့တဲ့အတွက်ညှိုညင်ချင်းစိတ်ဖောက်ပြားချင်းမရှိခဲ့ပါဘုရားတဲ့အဲဂိုင်းဒီလိုဒီလိုမြင့်မြတ်တဲ့မိမရှင်းလားဒါပြည့်မြေမြင်းချင်းချစ်တယ်လို့ပြောရင်ဒါအမှန်တန်ရိုင်းတဲ့ဇာကဖြစ်သွားဟင်ပါရမီရှင်နေဘုံရှင်간ရှင်နေမြင့်မြတ်သူတွေလှုပ်တဲ့အလို့ကိုငုံမ့်နေသူတွေနားမလည်လားရှင်းလား ตุเลแท้งกาบางงาไก่ကို베လိုက်တယ်จาบาน3ไก่ไก่ပြီးတော့ปั่นไล่ปုံကဟောริปารมีရှင်ကြီးဖြี่จิญอย่างลั้นจ้องมาปารมีဖြี่နိုင်ในปုกโกဖြี่พะยาศีอဲราดิปิงราพะยาศีโกรหมัชชีกะญาไร่ดอท้าပြီးရောဟောริตุเมดาရှင်เยทิกะนอนลาแม5ตินฉีในกะบาตะทิ้งอลွန်จายินบัทกะบามาสรุธะหมี่ยวพะยาอภิเนกอระมะพะยาศีอภิปวนท้วนเลยมั้ย အဲ့ဒီဃောရမဘုရားရှင်ဖြစ်ပါရမီဖြည့်ပြိမိလေးသင်္ချေနဲ့ကမ္ဘာသသိမ့်တိုင်တိုင်နောက်ကသံဃာမသူဘု दू သူမိတ္တာသူနာမည်ဘာတွေ့လဲသူမိတ္တာအဲသူမိတ္တာဆိုတ <त> ော့သံဃာမပုံလေးမလေးဟာတဲ့သင်ရဲ့လေးသင်္ချေနဲ့ကမ္ဘာသသိမ့်တိုင်တိုင်လိုက်လံပြီးတော့မညိုမညင်းနော်ပါရမီဖြည့်ပြိမိနောက်က ပါဒမိရှင်ဖြစ်မိမယ်လို့ဘုရားကကြားရတော်ဘေးခဲ့ပါဗျာယသောဒေယာကိုယ်တိုင်လျှောက်ရှင်နဲ့နော်သိပါရဲ့ဘုသူကိုယ်တိုင်လျှောက်တယ်သိပါရဲ့ဗျာယသောဒေယာကိုယ်တိုင်လျှောက်လျှောက်ပြီးတော့မှအရှင်ဖုရားတပည့်တော်မှယသောဒေယာအရှင်ဖုရားဤတပြည့်မှဖြစ်ပါလေဗျာခွင့်ပြုတော်မူပါဆိုပြီးတော့တခါတော့ကောင်းကင်ကိုထန်းတဆင်တဲလိုက် ပြန်ဆင်းလိုက်ကရောလိုက်ထန်းနှဆင်းတက်လိုက်ကရောလိုက်ထန်းသုံးဆင်းတက်လိုက်ကရောလိုက်ဒုက္ခနာကိုကြီးကိုစัจ java လာနဲ့အပြည့်ဖန်ဆင်းပြလိုက်တခါနေကိုလက်မတစ်ဖက်လာကိုလက်မတစ်ဖက်ကင်ပြလိုက်ဟလားနှီးမျိုးစုံနဲ့တကိုးတွေပြပြီးတော့တရားဟောတယ်ဒါပေမဲ့နိဗ္ဗာန်စံတော့မယ့်ဘိက္ခုဘိက္ခုနီမတိုင်းဖခင်ကတရားဟောပါလို့ဆိုလိုက်တိုင်းမှာအဲ့တို့တကိုးပြတိဟအစွမ်းကုန်ပြပြီးမှဘာလို့တရား ရှင်သန္ဒာယတော်ရရားဘုံမှာပြင်မှားထားတဲ့လူတွေရှိတယ်เนาะပြင်မှားထားတယ်ဆိုတာအလိုလိုမနာလိုဖြစ်တတ်တဲ့လူတွေတဲ့ပုံကြီးကိုเนาะဘုရားလက်ထက်ဘုရားမပွင့်ခင်ကသေတ္တထမင်းသားဘဝကကြင်ယာလောင်းဆိုတော့သူထင်ရလို့နေတာဗာဖြစ်တဲ့ညာဖြစ်တဲ့ဒီလိုလက်လာမှာပေါ့เนาะသူကအခွင့်ဒုက္ခံဘာမှမဟုတ်လဲအပြစ်ပြောဖို့စောင့်နေတဲ့လူတွေကတဲ့ပုံကြီးရှင်းလားရှင်းပါဘုရားတရားအလုပ်လုံနေပြီမဲ့ကလွတ်သလားမလွတ်ဘူးလေ ພະຍາດຕေ no ာင်ມາອະບ ્યો ບໍ່ລົດດາເພິຊິນໄດ້ພະຍາຊິນກໍລາຍາຈີ້ດາວາຍບີອະພິບ້ຽວແລ້ວລູດີບໍ່ຊິຮູ້ล่ะຊິຫຼານບໍອະມືເຫຼງກອງວາຍແຊ່ດາຕ້ອງຊິໄດ້ດິນແດນໍຊິໄດ້ສົ່ງກັນຕົວລົງວາຍແຊ່ເດອະຊິນອານນະນະກະພະຍາຊິນພະດີນາບໍ່ຄັນເດປຽນຍາດໂຊປະຕິນາພິມມາຊູລູອານນະນະດໍຄັດປ່ຽວປ່ຽວລູໂຫນໍຫາອານນະນະດີນາກະເກນແນ່ປောက်ລູຕາຊາເນຍາຕົວຄັນຕາຊາ ဒီနာဖြစ်တဲ့နောဒီန <ana> ေ့ပြဿနာဒီနာရှင်းกว่าလာသွားမယ်8ရက်ထက်ပုံမဆဲနိုင်ဘူးဒီကောင်။ชิมมွန်ခဏရက်เจนน่ะล่ะเจนครับก้าวไปเยတော်เรียนทีรีมาจีอ่ะသူ့ရဲတကိုးซ้อนအင်းနေကိုတခါတယ်ပြပြီးတော့သူ့အပေါ်မှာယုံမတန်တရာရှိသူတွေပြင်မထားသူတွေအပြစ်ကလွတ်ပါစေတော့ဆိုပြီးတော့သူ့အซွန်းကိုပြပြီးပါလို့တရားဟောတယ်။ซ้อนပြပြီး ဒါစားလေးပါတရားကိုတခါတည်းကောင်းငင်ကနေပြီးတော့ရေဒီပန်းထွက်ပြီးတရားဟောတယ်ကိုတင်ပြပြီးတရားဟောတယ်ကိုတပိုင်းပေါ်ပြီးတရားဟောတယ်ခေါင်းလေးတင်ပြပြီးတရားဟောတယ်ခေါင်းမပါပဲတရားဟောတယ်ဒီလိုပေါ့လေတကုတ်အောင်စုံပြပြီးတော့နောက်ဆုံးတရားနိဂုံးချုပ်ပြီးတော့အောက်ကိုပြန်ဆင်းလာတယ်ဆင်းလာပြီးဘုရားရှင်ကိုတော်မြတ်ကြီးရဲ့ခြေဖုံးနှာခြေဖုံးနှာမှာကပ်ပြီးတော့ပြပြဝကြတော့ရှင်ဘုရားတပည့်တော်မဟာရှင်ဘုရားရဲ့သမီးတော် အရှင်ဘုရားဤဓမ္မများမှာပေါက်ဖွားလာတဲ့သမိတော်ရတောနေရာဖြစ်ပါတယ်ဘုရားဟုတ်ပြီနော်တာပြီးတော့သူဖြစ်ခဲ့တဲ့ပါရမီတွေပြန်ပြောတယ်အရှင်ဘုရားအရှင်ဘုရားဤသဗ္ဗညုတဉာဏ်အလုံးငါဟောသူမိတ္တဘဝခရေကယင်းဒီပင်ခရာဘုရားရှင်ကိုရုံမျက်ကြီးကဟောရီသူမိတ္တပုံလေးမလေးဟာသင့်ကို now ကထัจချမကွာရေဘူးရေချမ်းကမ်းပြီးတော့ပါရမီဖြည့်လိုက်မယ်လို့ဆိုကြဲကယင်းတပည့်တော်မတန်ဓိဋ္ဌာန်ချခဲ့ပါတယ်တဲ့ဟောဒီငါရှိကသူမေဒါရှင်ရသိဘုရားဖြစ်ဖို့အရေးမှာငါအသက်ငါခန္ဓာဘယ်တော့ပင်ဇရေယဇရေယဘုရားဖြစ်နိုင်ဖို့အတွက်သူအကူကြီးပြီးမယ်ရှင်းလား อัถอตวยอะอกုံลงซ้นหลู่ด้านมาเด้ตะบิดออิขันนากูอัถก็เย็นนี้พี่รออาชญ์พยาด้วยปั่นโบไปเกียได้บวชเมียหาเหย่ตွက်ลุไม่ย่านไหนมาพะยาโตระบ้าเมียอภิซ้นเป็ดหลู่ด้านจึงขันเกียได้บวบพองกะรีตะท่องมะก์หอดล่ะเฮ้นอกตะคโตระบ้าด้วยจวนอลุงาซ้นเป็ดหลู่ด้านขันยาได้บวบพองกะรีตะท่องมะก์ သူဘာချုံဖြစ်လှူလိုက်လိုက်သွားတာပဲရှင်းသလားရှင်းပါတယ်ဘုရားအဲ့တော့သူတို့မားတို့အလို့ငါတပည့်တော်အအဟာရအဖို့ရောင်စားခံရတာလဲဘဝဂရီးမကရောင်စားတယ်ဆိုတော့လှူလန်းလိုက်တာနော်သူကိုတတ်ပြစားဖို့ဆိုတော့တခြားဘဝမှာရောက်နေတယ်တလိမ့်ဆန်ဘဝရောက်နေတယ်ဘဝမျိုးတွေမှာအသွေးအသအသက်အတွက်ဖေးခဲ့ရတဲ့စွန့်လွတ်ခံခဲ့ရတဲ့ဘဝဘောင်းလဲဂရီးတထောင်မက นะเนี่ยบัวมายสัวตุอัตตุกข์ณาโหบาลุเข้าอ่ะเสรีပြီးတော့ဘု दू အတွက်တော့အဖះပြားဖြစ်ဖို့အတွက်အရှင်ဘုရားရဲ့တပ်ပင်ညွတ်ညံအလို့ငါတပီတော့စိတ်กွက်ချင်းစိတ်ผอกปยาချင်းအလင်းမရှိပါဘူးဟောခင်ဗျားတို့ကျုပ်တို့လုံနိုင်မှုလွယ်သလားလွယ်ပါတယ်ခင်ဗျာဟမ်ဟိုလှင့်ပက်ဆန်မยะပက်ဆန်တော့အထီမခံတယ်သဘောပါသလား သူဟာ ਨੇ ငှဟာ ਨੇ ပြန်လာရင်တိုက်ပုံအင်းကြီးအင်းကြီးအိတ်ထဲဆန်းရတာအမျိုးမျိုးဟဲ့တည်းဘာွားပွားပြီလားနော်မိမအလဲခတ်ထားတဲ့တောကိုခဏခဏကြည့်ရတာဘာလို့ဆိုယောက်ျားယူသွားပြီလားရှင်းသလားရှင်းပါဘာခေါရတော့လူခြင်းတယ်လို့မြန်တိုင်ပင်ခဲ့ရင်းတဲ့အရှင်ဖျားကတာတပိတော်ကိုအမိတ်ရှိခဲ့ဘဝများမှာတပိတော်ရဲ့အသောဆောင်ပစ္စည်းများကိုလဲဆွတ်လွလူရန်ခဲ့ရတာမကြီးနိုင်ပါဘူးသူလူခြင်းနဲ့ဆွဲကြိုးဖျောက်အောင်ဆိုဖျောက် နဂတ်ဖ <Yeah. S 1> ြောင်းအောင်ဆိုဖြုတ်ဟင်မလုပ်ခရအောင်လားတူဝဲတင်းစီပြဖွဲ့ထားရဲလို့မရှိပါဘူးတဲ့တတိယတော့ပိုင်ခဲ့တဲ့လေယာဉ်ကိုင်းကျွန်းမြေကျွဲ့နွားဆင်မြင်းပစ္စည်းဥစ္စာအဆုံဆုံနဲ့အဝတ်အစားပါမကြမ်းခန္ဓာကိုယ်ပါမကြမ်းအရှင်ဖျားလှူကျင်းတဲ့အခါတိုင်းမှာချမ်းသာစွာညှိုညင်ချင်းကင်းမဲ့စွာနဲ့လှူနိုင်အောင်ဖျားတတိယတော့ပန့်ဖို့ကူညီခဲ့ပါလေရှင်းလား โคจีนใต้ขาเนี่ยมาแล้วอะก้องซุงผิดอ๋อนอกกันนี่ปั่นโม้เกเรสรแล้วอารมณ์เล่ห์ลาท้ายยินตีเลยเชื่อนะเนาะだびยตตรยาลูกไม่ว่าภพลอยล่ะไม่ลอยพูดได้ว่าลูกพระยาละแท้มาแล้วตูชอบด่าอศีญพระตะบี้รอยตตรยาซียุ่ยเหยอยู่บกายาอาภิอศีญพระมาล้วยล้วกมามีดูไม่ชี้ First Lady ပဲเชื่อมั้ยทุกแทช้อได้ลูก ไม่ใช <ion> e ่ห <in> enfin ูพญามาลอยอยู่เนาะพญาก็รอตัวไม่มีหูบ่เนาะพญาแท้ตาได้ดูแล้วไม่ใช่หูพญาพี่อช้อยซုံးบ่ดูแลเยาะๆนี่อ่ะเจนน่ะล่ะเอ๊ะแล้วบารมีดิเผ็ดจิ๋นพี่รออัญญ์พญาก็ตะบี้รออั้วสวนก็เผ็ดติ๊นไปเกือบมาพี่พญาเด้ตะบี้รอတို့ฮะนောင်ตะพันธ์เปลี่ยนเลยส่งล้วยเสียอาจารย์ไม่ใช่หรอกครับพี่พี่เลยมาเลิกออกมาหรอกปรินิพพานสันโดษมา now ဇာတိမဖြစ်ရဇရာမရဏတို့ကင်းဝေလွတ်မြောက်ရတောကဗုဒ္ဓေဝဒုက္ခဒေါမနတဥပါယာတဆိုတော့စက်တပါးသောမိတို့ငိမ့်သရလွတ်မြောက်ရနေရဖြစ်တဲ့ပြိဋိနိဗ္ဗာန်ကိုဘုရားတပည့်တော်စံဝင်ရအခွင့်ပေးသနာတော်မူပါဘုရားရှင်းလားဟဲ့ရှင်းပါပါဘာလို့ဘို့လျှောက်တယ်ပြိဋိနိဗ္ဗာန်စံဖို့လျှောက်ထားတယ်လျှောက်ထားရင်းနဲ့မ ตุบาပြောမှာလဲဆိုတော့အရှင်ဘုရားတပည့်တော်တို့ဘဝများစွာတန်တရာမှာအရှင်ဘုရားအတွေ့တပည့်တော်အသက်ဇဒေးခဲ့ရတဲ့ဘဝပေါင်းမြောက်များစွာယဉ်ဒီခဲ့တာဒီတဲ့အရှင်ဘုရားဤဘာအတွေ့ဖြစ်မြတ်သဖြင့်ညုฏညာပြောအရှင်ဘုရားဘာလို့ဒီတပည့်ညုฏညာညို့အရေးတကြီးလုံနေရ တူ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 မလုံးနဲ့ဘူးမှမအေးအော်စားမှเนาะဒီလိုမျိုးကြအော်ဘယ်သူမှမဖမ်းဘူးခင်ဗျားတို့เนาะအိမ်တော်စုလည်းသိမ့်ဖို့အစီအစဉ်မရှိဘူးမဘူးနဲ့ပြောဒါပြင်ညုတညာအဲ့တွက်ဘာလို့သတို့နှယောက်ကဒီလောက်ကြိုးစားခဲ့တာလို့ဒါပြင်သတို့နှယောက်အတွက်လားမဟုတ်ပါဘူးခင်ဗျာရတောရိယာပန့်ဖို့နေတာကဂေါရမဟော်ဒီသေတ္တထမင်းသားအတွက်လားမဟုတ်ပါဘူးခင်ဗျာသေတ္တထဖြစ်တင်နေတာကရတောရိယာအတွက်လား เยือนเหรอเยือนเหรอเดี๋ยวกูกูก็แลบดุ่ตั้วลุกနေတာแลบ่าลุกနေတာแลဆန်းစစ်ကြဦးရှင်းล่ะရှင်းครับกูตลอดๆๆลุกตั้วลุกနေတာบ่าตั้วลุกมาแล้วไม่ทิวบะลောက်ที่ลุกมามาแล้วไม่ทิวเบเฉิงนี่ลุกมามาแล้วไม่ทิวฮะเดี๋ยวซีบ้าဥစ္စာကိုบะลောက်ย่าหินตောပြီးတော့ต่ําမဟုတ်ล่ะเบต่ํามาย่าตลอดกูไม่ตင်းတိတ်หึ သိမ်းပေါင်းကိုဘီလီယံထရီလီယံချီပြီးချမ်းသာနေတဲ့လူကလည်း60ချမ်းသာဘူးပဲလုပ်နေရညတော့မအိပ်ရဘူးတနာပါရှင်းလားဘာထူးမှအောင် तू စီးစည်နေဒီတပုံကြီး ਨੇ ဘယ်နေရာမှာလဲ तू 3000ခန်းသားခွက်ရှိလားမဟုတ်ဘူး तू ပိုင်နာဘလောက်စရင်လေးပြအကြည့်နေစရင်ပဲကြည်နိုင်တာပဲအကုန်깟ထားလို့လည်းရတာမဟုတ်ဘူးခွတောပါလားအဲ့တော့ဘလောက်ရရင်ခြေနတ်ပြီးတော့တားတားတားဘယ်ရွယ်ထိပ်ရှာမှာတော့မသေးတဲ့အထိပဲဟင် ဘဝဘာသာဏဟဲ့အစိုးရယုံအလောကမှာပင်စင်စားတဲ့အချိန်ရှိသေးတယ်ခင်ဗျားတို <laughs> ए, ့ခုကာမဂုဏ်အလောကပင်စင်စားတဲ့အချိန်ရှိသေးပါဘူးကျင့်တတ်လားဒါပြီသူတို့ပါရမီဖြည့်ချင်းခဲ့တယ်ဆိုတာသူတို့အတွက်လာခင်ဗျားတို့ကျုတ်တုတ်အတွက်လာအေးဒီနေရသောတွေအပါဒံနေဟောနေတာတခြားမဟုတ်ဘုရားရှင်ကိုရောမြတ်ကြီးရဲ့အသက်သွေးချွေးပေါင်းများစွာသူလူခဲ့တဲ့မျက်လုံးတွေကောင်းကင်ရာကျေလောက်မကသူလူခဲ့တဲ့အသွေးတွေအသားတွေ เปนตมุฎญา40มากด่าดิไม่อยู่ล่ะไม่อยู่เอ้ตูหลู่ทั้งแก่ด่าบวชเมียสัวตูก็แลซะเร่แก่ดาเวยะตอนญาก็เลยซะเร่แก่ดาเวตูรู้ซ้นลุชินดิตะเกณฑ์ตั่กจิ๋อบดูริตั่กผิดดิดาดาด่าบอกชินดาเนาะโหกုံบုတ်ดิผ่อบ ió ณีโหลบ่ามาทูมาหมอบกูชินดาเออตูดิหะล่ะตูบ่มาอย่าผิดหลู่ร้างจินแล้วคันแก่ตูเมียไอ้สีจวนผิดหลู่ร้างจินแล้วคันแก่ ตุ้อตวยอ้าด้วยอาหารဖြင့်หลู่ဘ so ို့လဲหลู่ရမ်းချင်းကိုခံခဲဘယ်လုံးခံခဲရာခံခဲရာသူညိုညင်းချင်းမရှိဘူးစိတ်กွက်ချင်းမရှိပါဘူးစိတ်ผอกပြันချင်းမရှိပါဟောသူရဲ့အကျင့်ဟောဒီဘုရားအလောင်းပုံမှာเบดတော့มาทิศาမဖောက်ခဲ့ရှင်းသလားဤမရှိပါဘူးအဲဒီလောက်ต่อได้มั้ยมา ဒီပါရမီတွေဘာအတွက်ဖြည့်ပေးတာလဲမေးတော့ဟဲ့တပ်မင်းညွတ်ညာယမသတ္တဝါတွေကိုကဲနိုင်မှာရှင်းသလားယနေ့သတော်ကောင်းတို့တန်ဖိုးမဲတယ်လူတန်ဖိုးရှိတယ်လူနိုင်ရှင်လို့မရတယ်လူဟောဒီတရားစကားတွေကြားနာ ქვენ ရတာဒီသူတို့ဟောဒီလို့မစဇရေမခံကြီးရမလားရပါဘုရားเจต وري ามวยทาได้ตาတွေตะมี้တွေหลูปิดเข้าล่ะแลยีดောင်မยีနိုင်มู อရှင်พญาตะบี้ดอกอเชตะบี้ดอกมะยะตาทะมีริโหหลู่ปิดเขิดญินล่ะญินครับอภัยแน่อะเมย์เปญจิเลยตาทะบี้บ่อมาตะเก้มิตร่ายินเนี่ยฉิดตากะมิคิงว้าเนี่ยหลွယ်ปี้ม้วยอะรอะเมยดะโนโจต่ายปี้ดอกอวยไม่อยากไม่ชินยุ่ยย่วนป่ายถ้วยอะภัยอ่ะอะเมย์กะเลม้วยปี้บ่ใช่อูญินล่ะญินครับตะบองบอกตล่ะเออตะบี้ดอกเย็นไนม้วยพ้อล่ะแล้วตาทะมีริโหหลู่เลยสู่หลู่ปิดไหล ညု <onents> no ံញင်ချင်းမရှိဘူးဘာတော့လဲတပ်ပင်ญุฑัญญ์တပ်ပင်ญุฑัญญ์ဘယ်သူတွေတွက်လဲเจน่ะดล่ะไม่ใช่ครับเยตรเดียวตาลทะบีโอ้ไม่ฉิดรล่ะดะดะดะอะคูเปลี่ยนပြောบิอศีญพยาส้นหลุไลใต้ส้นหลุไลใต้มาตะบี้รอมาสึกสึกแท้มาตอนมาพ่อเปลี่ยนญินไม่ရှိหูညုံញင်ญินไม่ใช่ครับกั้นกွက်ญินไม่ใช่ครับไม่ရှိเก่บาหูเด้เอ้อน่ะอศีญพยาเยตะบิญญุฑา ညာအလို့ငာဖြစ်ပါတယ်ကျင့်တတ်ကြလားအရှင်ဖျားဟိုမချစ်၍လဲမဟုတ်ပါဘူးမတွေ့တာလို့လဲဟုတ်ပါသာသမိတွေစွန့်လွတ်တဲ့ခါယင်တဲမှာမိဘသည်ကိုသာသမိကိုမချစ်ဘူးလားအမှန်တန်နှိမ့်နေအောင်ခံစားရပါတယ်တိုင်းမဲ့အရှင်ဖျားပေါ်မှာစိတ်ွက်ချင်းရှင်မရှိပါဘူးညှို့ညင့်ချင်းရှင်မရှိပါဘူးဖောက်ပြန်ချင်းရှင်မရှိပါဘူးဘာအတွက်လဲသဗ္ဗညုထညာအတွက်ကျင့်တတ်ကြလား သူတို့တွေသူတို့နှစ်ယောက်အแทးကိုပဲတို့ပြန်ကြည့်အောင်ဥစဉ်တို့သူတော်ကောင်းတို့အတွက်ဟောဒီအရိယသစ္စာလေးတစ်လုံးဟောပေးနိုင်ဖို့အတွက်တို့စည်သေးခဲ့ရတဲ့ဘဝ၄အများကြီးပေးဆက်ခဲ့ရတဲ့ဘဝ၄မหลูဘူးတဲ့ပစ္စည်းဥစ္စာမရှိဘူးမစွန့်လွတ်ခဲ့တဲ့စီးစိမ်မရှိဘူးဘယ်လိုကြီးကျယ်တဲ့ထင်းန်းစီးစိမ်ဖြစ်ဖြစ်စွန့်လွတ်ခဲ့တယ်စွန့်လွတ်ပါဗျာကျင်းလာတော့အဲ့တော့တို့ဒီလိုလေးလုတ်ခဲတာဘသူတွေတွေ့လို့ပြောမင်း ခင်ဗျခင်မယားတို့ကဗုဒ္ဓဘာသာအမိခံပြီတော့ဖောက်လွဲဖောက်ပြန်ဖြစ်နေတာဒီဖုရားအပေါ <laughs> ်မှာဘာလို့တန်းလဲတူလဲဟမ်ဘာလို့တန်းလဲတူလဲဂျေဇူကန်နာစော်ကားတာရှင်တာလုံးလို့ပြောတာခင်မယားတို့ဗုဒ္ဓဘာသာနဲ့တွေ့လာပြီဆိုကြ래ဖုရားနဲ့အကြောင်းအကျိုးရှိလို့ ဂျေဇက်ရှိလို့ဖခင်တရားတော်နဲ့တွေ့တာရှင်းလားဒါဖြင့်သူဖြည့်ကျင်ခဲ့တာကျုပ်တို့အတွက်ပါမှာပါလို့ထားပြခဲ့တာဗျသာသနာသဘောပါလားခေါ်ကစွန့်စွန့်ဆာဆာခမည်းတော်တို့အတွက်သူလေးတင်ခြင်းနဲ့ကမ္ဘာသိရင်ဤရည်ခဲ့တဲ့သာသနာတော်ကြီးကိုကျုပ်တို့ခမည်းတော်တို့အတွက်ထားပြခဲ့တယ်တကယ်တော့ဘယ်ဖခင်မှသာသနာထားခဲ့တယ်ဆိုတာအတော်ရှားတယ်ပရိနိဗ္ဗာန်စံနာနဲ့သာသနာသိမ့်ထားခဲ့တယ်ဘာလို့လဲဆိုတော့ မထိုက်တန်သူလက်ထဲရောက်ရင်သာသနာတော်ကြီးအချင်း í ဖြစ်မှာဆိုလို့တို့လေးသိင်ချင်းနဲ့ကဘာသတိရင်းနေခဲ့ရတဲ့တရားတော်ကြီးအလဟာသဖြစ်မှာဆိုလို့ခုခမရိုးအနေထားကပြည့်စုံပြီရှင်းလားရှင်းပါဘူးခင်ဗျာဆုံးဒီပြည့်တယ်နဲ့မတူဘူးလားမတူပါဘူးဗျာဒါဖြင့်စော်ကားနေတာနဲ့ဒူတူပဲပြဲ့မာနေတာနဲ့ဒူတူပဲဘုရားဘာသာပါလို့ကိုကိုကိုခံယူထားရင်ဘသူအဆုံးမတိုင်နေရ ကျေနပ်သလားဖခင်အဆုံးမအတိုင်းမနေနိုင်ဘဲနဲ့တော့ဗုဒ္ဓဘာသာအမြင်ကိုမခံနိုင်တချို့ကလာသေးတာအမလေးဘယ်ဘာသာပါသွားတာဘယ်လောက်နော်ဘယ်ယွာမာခရစ်ရှန်းတွေဘယ်လိုဖြစ်သွားတာမွတ်ဆလင်တွေဘယ်လိုအဖြစ်ပြေးဝမ်းမနေဘူးဖခင်အခြေမခံတဲ့လူတွေအသည့်မပေးနိုင်တာဟာတပည့်တော်တို့တာဝန်အသည့်ပေးပါရဲ့နဲ့မလိုက်နာတာကကျေနပ်သလား ကျင်းရခင်ရတို့ဗုဒ္ဓဘာသာဘာမှမသိခဲ့ပါဘူးအခုသိပါပြီဖះဆိုတာဘာခေါ်လဲသစ္စာ၄ပါးတရားဟုတ်သိတာဖះပြန်ပြောဖះဆိုတာဘာလဲသစ္စာ၄ပါးအေးအဲ့လိုရှင်းအောင်လုပ်ဟမ်တကိုးကြည့်တာဖះလားမဟုတ်ပါဘူးခင်ဗျာရုတ်ချောတာဖះလားမဟုတ်ပါဘူးခင်ဗျာကျင်တတ်တယ်နော်သစ္စာ၄ပါးဟုတ်ဆရာမကူသင်ရမှုညာနဲ့သူကိုယ်တိုင်းသိတယ်အများသိအောင်လဲခေါ်ရတယ်အဲ့ဒါဘာလဲ မထမတာဘုရားဆိုတဲ့အတိပဲအဲ့တိုင်းပဲဖွင့်တော့၆စုံတကူကုံလှုပ်နေနဲ့အကုန်လွဲကုန်ပဲရှင်းလားဘုရားဘုရားဆိုတာအဲကိုယ်တိုင်သိတာဘုရားအများသိအောင်ခေါ်တတ်တာဘုရားဒီနှစ်ခုပေါင်းမှဘုရားဖြစ်တယ်သူကိုယ်တိုင်သိပြီးသူများသိအောင်မပြောရင်လဲဘုရားလို့မဆိုနိုင်ဘူးရှင်းလားရှင်းပါဘူးတောင်းပြီဗုဒ္ဓဘာသာဆိုတာမခေါ်တာ ဘုရာ um းရေအဆုံးမဒါဖြင့်ဗုဒ္ဓဘာသာဝင်ဆိုရင်ဘုရားအဆုံးမအတိုင်းလိုက်နာခြင်းတော။တို့မှရှိခိုးစရာပူဇော်စရာကရော့စရာကျေးဇူးရှင်ဘယ်နှယောက်ရှိလဲ။ဘာလေလက်ဘုရားဘုရားတန်ခိုးရှိပါစေ။အနန္တငါးပါးအနန္တဆိုတာနှိုင်းဆလို့မရတဲ့ကျေးဇူးရှင်ငါဦးရှင်တယ်เนาะ ဒါဖြင့်ဖခင်ဘုရားဟိုဘာလို့ကရောလဲအဲအဲကြာပြောဘာလို့ကရောလဲဘယ်လိုကရောလဲယေရှုတီပြီးမှကရောမလဲဖခင်ယေရှုဘယ်လိုလုပ်သိ ចាំ meyen သွားပြီးလာလို့ဘုရားကျေးဇူးဘယ်လိုလုပ်သိမှာလဲအဲ့လိုရောင်းွားဖြစ်ဆရာမလို့တခွန်းနဲ့ဖြေနိုင်မယ်မိခွန်တိုင်းမှာတိကြတဲ့အဖြေရှိဒုလောဒုလောလောက်ဆရာမလို့ဘုရားကျေးဇူးဘယ်လိုလုပ်သိမှာလဲဘုရားအဆောင်မှာအတိုင်းလိုက်နာကျင့်သုံးကြီးမှာပြော သောမမို့မလိုက်နိုင်သေးပဲနဲ့ခြေဆူးတိပါရဲဆိုတာတက်တက်လိန်လိန်မှုတကွပဲရှင်းလားရှင်းပါရဲ့ဗျာတီလာမဆောင်သိနိုင်သေးပဲနဲ့တီလာခြေဆူးမသိပါဘူးဗျာသမာဓိရင်ကြအောင်မလုပ်သိသေးပဲနဲ့သမာဓိခြေဆူးမသိပါဘူးဗျာပညာမပြည့်စုံသေးပဲနဲ့ပညာခြေဆူးမသိပါဘူးဗျာရှင်းလားသလားရှင်းပါရဲ့ဗျာချိုးစာတတ်အောင်သင်ကြတယ်စာတော့တတ်လာတယ်ပညာပါမလာဘူးဇောကောင်းမပါဘူးလောကနဲ့သူနဲ့သဟာဆာဒံဖြစ် โหลดูเลิ่หมดดีดูเลิ่หมดโหลดูပြောတာ ਲੈ သဘောမကြดีလူပြောတာသဘော तू လုတ်ပါလားဆိုလို့မလုတ်တော့ဘူးဒီလိုလူတွေတပုံကြီးရှင်းလားရှင်းပါရဲ့လောကအဆိပ်ပြင်းနေလောကအโจသူလုတ်တာဆိုမလုတ်ဘူး तू တတ်ထားတဲ့ပညာဘာသုံးချဆိုဘာမှလည်းမသုံးတော့ဘူး तू များလုတ်တာလည်းဘာတစ်ခုမှသဘောမကြအကုန်လိုက်ဝေပန်းပြင့်တင်ကဲရဲ့ तू ဘာလုတ်တော့သူလည်းဘာမလုတ်ဘူးရှင်းလားရှင်းပါရဲ့သဘောပေါက်လားသဘောပါသာတတ်တာရှိတယ် ပညာပါမလားစာသင်တာမလုပ်ဘူးပညာတတ်ဖို့ပြောစာတတ်တယ်ဆိုရုံနဲ့မပြီးပါဘူးဘ <laughs> ာပါလာမှလက်ပညာပါပါဘုရားကျိနသနာကိုပညာဘယ်လောက <laughs> ်အသုံ <laughs> းချနိုင <laughs> ်လဲဒီတိုင်းပဲဘုရားဘာသာဝင်ဆိုင်းပုတ်ထိုးထားရုံနဲ့ဘုရားဘာသာဖြစ်သလားမလားဝကစီရင်တယ်မှာဘုရားဘာသာလို့ခံထားရုံနဲ့ဘုရားဘာသာဖြစ်သလားအိမ်မှာဖရားရှင်ရှိရုံနဲ့ဘုရားဘာသာဖြစ်သလားမှတ်ထား ရှင်းရနော်ဖရာဇင်ရှိဖဲထိုင်ရိုက်နေမှာတေママာ့သွားရောပေါ့ခြေခနန်းကဖရာအောင်ရောက်ကိုတော်လေးလည်းညင်ညင်မနေရအောင်ခဏနေဟားလိုက်ထဲလိုက်သဘောပါလားပါပါပါရှင်းရရှင်းလားအဲ့ဒါဗုဒ္ဓဘာသာခေါ်လို့မရပါဘူးဦးဇင်းတို့နိုင်ငံခြားသွားတဲ့အခါတွေးပါတယ်ဒီကမသမာသူတွေရဲ့လက်ချက်ပေါ့ ဟိုရှင်းရှင်းอ่ะဖုရားရုပ်ဘွားတော်တွေစဉ်တူတော်တွေခေါင်းနေအကုန်လုံးဟိုမှာရောက်နေလမ်းပေါ်မှာတချို့ကြတော့စားတော့ဆိုင်းကြော်ညာဆိုင်းပုတ်ဖုရားခေါင်းသုံးခေါင်းတင်ထားတယ်တချို့ကြတော့ဟိုတယ်ဆိုင်းပုတ်ဖုရားခေါင်းတင်ထားတယ်အလေကောင်းမှာလျှောင်းတော်မူကြီးခြာထားတယ်မဟုတ်ဆိုလတ်ကောင်းနေတဲ့ဒီရုပ်ဘွားဘာမှမထူးခမရိုး ਨੇ ခမရိုးလည်းလတ်ကောင်းနေဆိုချေခနန်းနေဖုရားအောင်တော့ထူးဟင်ဖုရားစင်ဘောဟိုစာရွက်တင်ဒီစာရွက်တင်ဖုရားစင်မြန်ကိုတောင်ကြာ ရှင်းလား။သဘောပေါက်သလား။အဲ့ဒါဖုရားကိုလေးစားတာလားစော်ကားနေတာလား။စော်ကားနေတာပါဗျာ။ကျေနပ်သလား။အဲ့တော့ဆင်းတုလေးဘလောက်ကြီးကြီးဘလောက်သေးသေးတို့ကဘာအမှတ်နဲ့ကိုယ်ခွဲတာလဲ။ဖုရားအမှတ်နဲ့ကိုယ်ခွဲတာဆိုဖုရားရှိကိုရောက်သွားသလိုစိတ်ကခံယူရမယ်။ဖုရားနေတဲ့သရင်တုံးနဲ့နေရလို့ကိုယ်စိတ်ကမှန်းပြီးတော့ကြည်ညိုရမယ်။ဖုရားမကြိုက်တာဘာတစ်ခုမှမထားနဲ့။ရှင်းလား။သဘောပေါက်သလား။ကဲအချင်းရတော့ပြည်နေပြီ။ ဒီမှာတော့70နှစ်72နှစ်မထွက်ရဘာညာရှိသေးလားရှိပါဦးဗျာမရှိရင်တရားထိုင်လို့ရမလားရပါမယ်ဟဲ့ဟုတ်ပြီ55မိနစ်တရားထိုင်မယ်နော်ပြီးတော့မှမြင့်တာပို့ပြီးမှပြန်မယ်ဟုတ်လားဟုတ်ပါဘူးမော်လမြိုင်မှာတော့ညမထွက်ရတာနဲ့တရားသာဓုမခေါ်သေးဘူးပြန်ပြည့်တဲ့လူတွေများနေလို့တရားမထိုင်လိုက်ရဘူးအဲ့တော့အခုဦးဇင်းတို့ဘယ်သူအဆုံးမတိုင်းနေရမလဲရှိပါဦးဗျာအဲ့တော့ရသောတရားကအခုပြိဋိနိဗ္ဗာန်စံဖို့ရှောက်ပြီးတော့သူယဉ်နီးခဲ့ရတဲ့ဖြည့်ကျင့်ခဲ့ရတာတွေသူမရှောက်ဘူးလား มันน่ะเพียง तू เสร็จปล่อยเลยอุเมเนาะเออตูปล่อยพี่တော့อารมณ์ชอบท้าพี่มาปริญนี่มาซ้ํามาเออตรอก้องတို့ตีท้ามาก็พญาဖြစ်ผู้นี้มาพญาตะหยောက်แท้สดิเกยอ่ะดาหมูผู้พญานั่งมาบารมีဖြစ်เกิดจะได้ยะตอญาโรต้ารอญาหูลาโรทุรธรณมินจีโรเมรมารยาโรอาสิริตปกโกฤอกုံลงอติดิ7เจ่งนอกกับอฉายันนี่ฮะพญาอั่วตับิญญุตญ่านอั่วไหว้ปิ๊ดတော့บาลุคเค้าบันโบเค้าเนาะ เออดิโลဖြည့်ကျင့်ခဲ့တဲ့ပါရမီတွေယဉ <laughs> ်နီးခဲ့တဲ့ဘဝများစွာသည်ဘယ်သူတွေတွက်လဲသတ္တဝါတွေတ <laughs> ွက်လို့ဒီနေ့မဖြစ်ねတပည့်တော်တို <laughs> ए, ए, ့တွက်လို့ဖြည့်ခမရိုးယဉ်ແနှဲကိုမရောက်လို့ຂັ້ນ니다သတ္တဝါတွေဆိုສາອຸແທແປນປོ་니다ຊິນလားခုສາອຸແທບ ્યો 니다ລະຂမရိုးယဉ်ແနှဲຍາ呼ບ ્યો 니다ລະເອເອອູ້ຊົນໂຕກະຈ້າກັນໂກສະເລໃດဟမ် စာဖပ yeah! wow. well. wow. ြုံစာဟုတ်တဲ့အဟာပြောရုံတော့တရားတက်ဟောတာမဟုတ်ဘူးတရားဟောခြင်းရဲ့အနှစ်အဓိပ္ပာယ်ကိုသိအောင်လည်းပြောအောင်မယ်တချို့ကစာကြည့်စာကြည့်နာနာကြည့်စာရဲရမလွှဲစင်းနဲ့စာမလွှဲယုံနဲ့ယင်နဲ့မရောက်အလကားပဲစာပြန်ခြင်းစာမောသောဖြေနေမှာပေါ့ရှင်းလားအခုကတရားသိအောင်ဟောဖို့ပလင်ပေါ်တက်လာတာဂျင်းလားတော့ အဲ့တော့သူတို့ဖြည့်ကျင့်ခဲ့တဲ့ပါရမီတွေစည်သေးခဲ့တဲ့ယဉ်သိခဲ့တဲ့ဘဝတွေစီဘယ်လူတွေအတွက်လဲအဲ့လိုယဉ်နေမှထားမှသူတို့အသက်ပေါင်းအသွေးပေါင်းသားပေါင်းများစွာယဉ်သိပြီးဖြည့်ကျင့်လာတဲ့သာသနာငါတို့အလွဲသုံးစားလုပ်လို့မတော်ဘူးလို့စိတ်ကလေးခင်ဗျားတို့ယဉ်နေရောက်မှဒီနေ့သာသနာကိုကယ်လို့ရမှာရှင်းသလားရှင်းပါဘူးခင်ဗျာသာသနာချေခနံတောင်းယုံလို့အသုံးဝင်တာလားမဟုတ်ပါဘူးခင်ဗျာအန္တရာယ်ကင်းပိယေယုံအောင်ယုံလို့ဖွယ်လား တော်ပါပါလားတောပါဒါဖြင့်တတိထဝရိယဆိုင်ပညာနဲ့ကြည်ဘယ်သူကဘသူကြည <laughs> ်ကိုကိုကိုက <laughs> ြည်ကိုကိုကိုကြည်သူများမကြည်နဲ့เนาะလူไม้လူยั้งကလူยုံမာဟာဘယ်သူအပြစ်ရှာလဲဒုရကအပြစ်ကိုစီလိုပေါက်ရှာပြီးသူများအကြောင်းပဲပြောလို့ရှိတယ်ပညာရှိလူလိမ့်မာဟာကို့အပြစ်ကိုကြည်တယ်ကို့ချွရင်းကျကိုပြင်းနိုင်ဖို့စိုးစားတယ်ရှင်နဒန ဒါမျိုးဘ la <aus ors> ာလို့ကိုဘာလို့ကြည့်မှာကိုဘာလို့ကိုရှိခန္ဓာဘယ်နှပါမာတကယ်ရှိတာခန္ဓာဘယ်နှပါမာအဲ့ဒီခန္ဓာ၅ပါးမြဲသလားမမြဲဘူးလားမမြဲပါဘူးခွဖြစ်ပြီးတော့မမြဲပါဘူးကိုပိုင်သလားမပိုင်ဘူးလားမပိုင်ပါဘူးဘာသစ္စာလဲဘုရားသစ္စာဒီခန္ဓာကြီးကဘာသစ္စာဘုရားသစ္စာပါဘူးသိတဲ့ဉာဏ်ကဘုရားသစ္စာမင်္ဂလာသစ္စာအသစ္စာသာလာရင်ဒီဘက်ကလောဘဒေါသမာမာနတရားတွေလာအောင်မလားမလာဘူးမလာရင်တေတာက အမှုရတဲ့သာသည်နောင်ဒုက္ခလာဦးမလားနောင်ခန္ဓာမလာတာကတစ္ဆာဘယ်နှချက်까요၄ချက်까요မှမရောက်ပါလိမ္မာလိမ္မာဆိုတော့ဩနာသိမရှိပါဘူးဘာလို့မရတော့တာဘဝမရှိပါဘူးတောကပတိတွေဘဝမရှိပါဘူးမလွတ်နိုင်ဘူးလားမရှိပါဘူးလွတ်ချောင်းဘသူပြေးခဲ့တော့မရှိပါဘူးအဲ့တော့တို့တော်ကောင်းတို့က โวจีตัญญีพุทธภาวนาผิดอ่อนลงมาละตาတော်ตมี้တော်อสิพย์ผิดอ่อนลงตาละจีนัตละสิยาอสิพย์ผิดฉินบะดูขันนะบะดูจิตโทขันนะโกปยาจิตต์รอเมี้ยดาด้วยมละมะเมี้ยดาด้วยเป่านดาด้วยมละมะเป่านดาด้วยแกดีขันนะมามะเมี้ยดมะเป่านยตูเนใส่เนปิสสีดิยอตาตมี้ด <laughs> ิยอ <laughs> <laughs> ຢາຮູ້ກ uh, uh, ົງໃສ່ຫອມແຮ່ໄປນະດີຂານາມາບໍ່ໄປເບ້ຈານາໄປໃສບໍ່ຊ uh ິອັນນະມາໄປໃນແນວລောက်ກູຫຼາຍບີ້ອ່ໄຊງກົງເດຫໍເສີດາຍຊີ້ສောက်ຖ້າຕາຍຖ້າແກ້ກາຍີ້ເວຖາສິງນະກເວລະບາປາຕົວລະໂກນောက်ປາມາກະໂກປິຖ້າໄດ້ກັນເບ້ໂກນောက်ປາມາຈິນະດລະ เออฉันไม่ปาบาปามารุเจนน่ะล่ะเออไม่ปาไม่ฉันชามล่ะปาไม่กันชามล่ะกันชามเลยสรดตริธาบริยาสัยปัญญาเนี่ยจิขันธาวนะปารุแค่ฉิงจิจิผิดบี้เองบาทิสสาติได้ญานกเตรากานอกขันธามลารากาทิสสาบณะเฉกไก အေကဲတို့သစ္စာလေးချက်တပြိုင်တည်းကိုင်မှသာလျင်တန်ត្រာဝတ်တွင်းကလွက်ကင်းနိုင်မှဖြစ်တဲ့အတွက်မမိတ်မလျော့မပော့ဆာသောသတိမလျှော့သောဇွဲလုံးလာလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြဂင်ကလေးမှာတန်ត្រာဒုက္ခလက်ဆတ်သတ်နိုင်အောင်ကြိုးစားကြပါဇိုးလို့တိုက်တွန်းရင်းနဲ့ဒီညဒီညနဲ့နားကြအောင်ဆို